အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကတော့ drain to drain ကောင်းပဲဖြစ်ပါတယ်เนาะဘာဖြစ်လဲဆိုတော့ဒီကနေဒါမှာရှိတဲ့ဥလိုက်ဝင်ရပါเนาะအခုထိုင်းမှာရှိတဲ့ဒီကိုနှစ်တင့်မြန်မာကိုပြည့်ပေါ့เนาะသူတို့အတူတူတွဲမှာဒီလိုက်လွင်သွားတဲ့ video file လေးပေါ့เนาะလိုက်လွင်သွားပြီးတော့အခုသူတို့ကလည်းဒီမြန်မာပြည်မှာရှိတဲ့ပြည်သူစစ်ဥပဒေကိုထုတ်တဲ့အခါမှာပြည်သူတွေစိုးရိမ်နေတာသိတဲ့အတွက်ပေါ့เนาะသူတို့ဒီမှာလိုက်လွင်ပြီးတော့ပေါ့เนาะဘယ်လိုဒီအရင်ကြီးမစိုးရိမ်ဖို့အကြောင်းရယ်လောက်ရမယ့်ဟာတွေရှောင်ရမယ့်ဟာတွေဘာတွေလောက်ရမယ့်ဆိုတဲ့ဟာမျိုးပေါ့နော်သူတို့မှာဂိုင်လန်းပေးထားတာရှိတယ်ပေါ့နော်အဲ့တော့သူတို့ဘာတွေပြောထားလဲပေါ့နော်ကျွန်တော်တစ်ချက်လောက်သွားကြည့်လိုက်အောင်နော်မင်္ဂလာပါမင်္ဂလာပါမင်္ဂလာပါကဲဘာသူရောက်နေလဲမင်္ဂလာပါကဲဦးလိုက်ဝင်တော့အားလုံးသိမယ်လို့ထင်တယ်နော်ဦးလိုက်ဝင်ကတကယ်ပဲဒီနိုင်ငံရေးဒီရေယူတော်လိုင်းစရတဲ့သူလိုက်လွှင့်ပြီးမှာပါနော်ဒါဒီစကားတွေဒီနိုင်ငံရေးနဲ့ပတ်သက်တဲ့ဗဟုသုတတွေများစွာပါနော်သူရဲ့ channel မှာလည်းဝင်မြရတယ် Facebook မှာလည်းဝင်မြနေတယ်တကယ်ပညာရှင်တယောက်ဖြစ်ပါတယ်ပါနော်အခုကတော့ဒီနေ့တိမြန်မာနဲ့ဘလို train မှာပါရီပြောထားလဲဆိုတော့ချက်လောက်ပြန်ပြီးနားထောင်ကြည့်အောင်နော်အားလုံးမင်္ဂလာပါအားတက်လိုက်ပါအားလုံးမင်္ဂလာပါမင်္ဂလာပါမင်္ဂလာမင်္ဂလာအဲညနေချမ်းတော့ရောက်ပြီပေါ့နော်ညနေညနေကင်းတော့ရောက်ပြီအားလုံးမင်္ဂလာပါအားလုံးဟုတ်ကဲ့တိတော့လည်းမှရှိနေတဲ့ပြည်သားစုရအားလုံးမင်္ဂလာပါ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 သာသနာ့โอเคมิงลาบาเอ้บลูบลูส่งขึ้นตัวละถ้าเสื้อเหมือนซ่าละโอเคบลูส่งแล้วไม่ติดมิงลาบาอารมณ์เจซุย้ายขึ้นมาได้อารมณ์เนาะดิเจอเรา Facebook มาชื่อดิบีบาญีโกบาตบาดิอารมณ์ก็แล้ว TikTok เลยมาชื่อดิเจอเราท้ายอย่างชื่อมาดิอารมณ์ก็อธุเจซุขึ้นมาได้เจอเราดิเลบาสรุปชื่อเจอเราโหอเปยแดงดิနိုင်ငံရေးเนี่ยปะทะดิอธุขอก้าวดิโกอเปยแดงชะปะบีดิเดะดาเจอเราได้ไว้เดะดิส่งด้วยกวยยะเดะဆုံးရွေးခွင့်ရတဲ့အခါမှာကျွန်တော်ပြပတိုင်ငယ်ရဲ့အကြောင်းအရာလေးတွေကျွန်တော်တို့စကားတွေပြောဖြစ်တယ်တော့ဘလို့ပါကျွန်တော်တို့ဒီတော်လိုင်းနဲ့ပတ်သက်ပြောပါဖြတ်တန်းလာတဲ့ပေါ့နော်ဒီအတွေ့အကြုံလေးတွေအဲ့လိုပြောလေးတွေဖလဲဖြစ်တယ်အဲ့တော့ဒီနေ့မှာကျွန်တော်တို့တွေကစကားပြောပြီးပြောပြီးတဲ့အခုဒါစိုင်းမရှိပုံစီလဲကျွန်တော်တို့ပြောကြစကားလေးတခုဒါခေါင်းစဉ်လေးတခုဒါကျွန်တော်တို့ရွေးချယ်စရာဖြစ်သွားတယ်အဲ့ဒါကတော့ဘာလဲဆိုလို့ရှိရဲ့ကဲဒီအချိန်မှာကျွန်တော်တို့မြန်မာနိုင်ငံမှာရှိနေတဲ့လူငယ်တွေမျိုးဆက်တစ်တွေအားလုံးအတော့ပေါ့နော်ဘာလုပ်ရမလဲဘာလုပ်တဲ့တလဲဒီချိန်ပါပေါ့တော့အားလုံးသိကျင်တာဟုတ်တယ်ဖေလန်းကိုရှောက်တဲ့တလဲဘလိုမျိုးတွေကိုအကောင့်ထဲပေါ်တဲ့တလဲဘာတွေကို choice လုပ်မလဲအဲ့ဒါလေးတွေလည်းပတ်သက်ပြီးတော့ပါဒါကျွန်တော်တို့ဒါဥလိုက်ဝေးရဲ့အမြင်တွေကိုဒါကျွန်တော်တို့တွေဒီမေးမြန်းပြီးတော့ပါဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ထိုင်းရောက်ရှင်ပြပါလိမ့်လဲတော့တစ်ခါတည်းတဆက်တည်းနားထောင်လို့ရအောင်ကျွန်တော်တို့ဒါလိုက်လွှဲပေးလိုက်တယ်ပြီးတော့ဒီဘက် page ပါလဲဒါကျွန်တော်တို့လိုက်လွှဲပေးလိုက်ပါတယ်နော်ပြီးတော့ဒါကျွန်တော်တို့ဒီဘက်ပါလဲကျွန်တော်တို့ live ရှိပါတယ်အားလုံးမင်္ဂလာပါအားလုံးအတန်ကြားရလားမသိဘူးကြားပါတယ်အတန်ကြားလားမင်္ဂလာပါ480နဲ့480နဲ့8 okay ကျေးဇူးတင်ပါတယ်490နဲ့မင်္ဂလာပါအားလုံးအားလုံးမင်္ဂလာပါမင်္ဂလာပါအခုပေါ့တော့ဒါဥလက်ဝေးအခုဒီမြန်မာနိုင်ငံမှာအခုကျွန်တော်တို့ဒီလူငယ်တွေကအခုဆိုလို့ရှိရဲ့ဘာလို့လို့ဘာကပဲလည်းမသိဘူးအဲ့လိုမျိုးဟုတ်တယ်သဝေသဝါတိရောက်နေတယ်မြန်မာပြည်တွင်းထဲမှာရှိနေတဲ့လူငယ်တွေပေါ့နော်နောက်ပြီးတော့ဗီးပါတွေကောအားလုံးကောဘာလို့လို့ဘာကပဲလည်းမသိဘူးအဲ့လိုဆုံးပြတ်ရခတ်နေတယ်အဲ့ဒါအကဲအနေနဲ့ပေါ့နော်ဒါကျွန်တော်တို့အပြေလေးကျွန်တော်တို့ဆက်ပြပေးပါအောင်အဲ့ဒါလေးကိုအခုလက်ရှိချိန်မှာဟုတ်ကဲ့ပါအခုကအားလုံးသိတဲ့အတိုင်းပဲကျွန်တော်တို့နိုင်ငံမှာကသူကဒါသူ့မှတ်မ်းတွေရဥပဒေထုတ်လိုက်တာဖြစ်တဲ့ဆိုအားလုံးသိနေကြပါပါပါသားသမီးရှိတဲ့မိဘတွေအားလုံးသိကူကြပါပါဟုတ်တယ်အဲ့တော့အဓိကပြောချင်တာကတော့ဒီနေ့တွေးမစုဖို့ပဲလို့ပါတယ်အေးစစ်စစ်ကျွန်တော်တို့အချိန်ကြီးရှိပါတယ်လောလောဆယ်ကတော့ဒီနေ့တွေအားလုံးသိစုရမှာလို့ပါဘူးကျွန်တော်တို့အရင်တော့အနေထားလည်းမဟုတ်ပါဘူးတော့ဒီကောင်ကလပါလုံးမှရှိတဲ့ကျွန်တော်ဒီကောင်ကလပါတွေအားလုံးကဝိုင်းဝန်းတိုက်ပင်နေကြတာဟုတ်အဲ့တော့ဝိုင်းဝန်းတိုက်ပင်နေကြတာဖြစ်တဲ့အတွက်ကျွန်တော်တို့လုပ်ရရှိတာတွေသိစုဖို့လုပ်ပါပါအဲ့မဲ့လောလောဆယ်အနေထားကတော့ခုလောလောဆယ်မပါသွားဘူးပေါ့သတိထားပါဟုတ်ကဲ့ပါပါသွားဖို့အထူးသတိထားပါလောလောဆယ်ကအပြင်ထွက်သွားတဲ့အချိန်မှာသူတို့ကခုဆွဲသွားတာလို့မဖြစ်ရလေအောင်သူတို့လက်ထဲရောက်ပြီးသွားရင်ကျွန်တော်တို့ကပြန်လွတ်လာဖို့ဆိုတော့တော်တော်လုပ်သွားမှာဂျန်နေကိစ္စတွေကတော့ငွေတွေအစင်းသေးပြင်ဆင်တာပါတော့လုပ်ရကြည့်တာတွေအများကြီးရှိပါတယ်အန်ယူဂျီအစိုးရအနေနဲ့လည်းအချိန်တော့ကျွန်တော်တို့ဖြတ်ပြေးလာတဲ့အခါမှာ
တိုင်းသားတွေကကျွန်တော်တို့ကိုကျေးဇူးကြီးတွေလုပ်ပေးခဲ့တယ်။ဒီတိုင်းပဲဒီဘက်ကတော်လိုင်းကြီးကိုမောင်နှမတွေအမြင့်ကြီးအစိုးရအစဒီလူမျိုးဖွက်လာမဲ့လူတွေအားလုံးကျေးဇူးကြီးတွေပါပြီးလုပ်ဖို့နေရာချထားကြီးတွေလုပ်ဖို့ဒါတွေအများကြီးစဉ်းစားပြီးဆင်ရဆရာတွေရှိပါတယ်။သူတို့လည်းလုပ်ပြီးကိုစူးစမ်းနေကြပါပါ။အဲကြောင့်စိတ်မလောကြပါနဲ့၊ကိုယ်မစူကြပါနဲ့။ဒါဟာဟိုကျွန်တော်တို့ရဲ့ဒီအောက်ဘွဲတစ်ခုကိုကျွန်တော်တို့လူပေါ့နော်။ကျွန်တော်တို့ရဲ့နိုင်ငံသားကျွန်တော်တို့ရဲ့ကိုယ်ကိုင်းတွေပေါ့လူလူကောင်းတွေကိုသူတို့လူဖြစ်အောင်သူတို့ကဖန်တီးတဲ့အစင်ပါ။အဲတော့သူတို့ကျမခံရအောင်ကျွန်တော်တို့တွေးရင်းနဲ့ဒါတွေကိုပြန်လည်လုပ်ပြန်ဖို့ပဲအဓိကကိုယ်ဟုတ်အခုလက်ရှိပေါ်တော့အကြပ်ဖက်စစ်ကောင်စီတွေဘက်ကဒီလိုမျိုးစစ်ဘုပဋ္ဌာန်းမနေရဆိုတဲ့အရာကြီးကိုထုတ်ပြန်လိုက်တာအကြပ်ဖက်စစ်ကောင်စီဘက်ကဘာကြောင့်ပေါ်တော့ဒီအရာကြီးကိုထုတ်ပြန်တယ်လို့ဒါဥက္ကဋ္ဌရဲ့အမြင်လေးပေါ့နော်တုံ့ပြန်ပြပါဦးအဓိကကတော့သူတို့ဘာကြောင့်ထုတ်ပြန်တယ်လဲဆိုတော့ကျွန်တော်တို့လူတွေအားလုံးသူတို့လူဖြစ်အောင်လုပ်တာပဲဟုတ်အဲ့တော့အဓိကကဟိုသူတို့ရဲ့မိသားစုဝင်ဖြစ်အောင်ပေါ့နော်သူတို့တဲကိုသူတို့အတင်းကျပ်လုပ်လိုက်ရင်သူတို့ရဲ့မိသားစုဝင်ဖြစ်သွားမယ်မိသားစုဝင်ဖြစ်သွားရင်သူတို့ချုပ်ထားပြီးသားဖြစ်မယ်အဲ့ဒီလူတွေကကျွန်တော်တို့ဒီနေမြေမှာရှိတဲ့ကျွန်တော်တို့ရဲ့ BTS ကလေးတွေလှုပ်ရှားလို့မရတော့ဘူးသူတို့နေမြေဖြစ်အောင်လုပ်တာအပြည့်သူနေမြေကိုသူတို့နေမြေဖြစ်အောင်သူတို့ဖန်တီးတဲ့ရည်ရွယ်ချက်ပါပါလိမ့်အဓိကကစစ်သားစုကောင်းတာဆိုတာတဲ့စိတ်တဲ့ရေးရာရာသူ့လူဖြစ်အောင်လုပ်တာပါအဓိကကကျွန်တော်တို့တော်လန်ရေးနဲ့အဲသူတို့သူတို့စစ်ကောင်စီတက်ပေါ့နော်သူတို့ပဲခွဲတဲ့သဘောပါပဲအဲ့တော့ဟုတ်မဟုတ်ကျွန်တော်တို့တွေကသူတို့ယူချက်သွားနိုင်တယ်သူတို့ပဲပါသွားတာနဲ့သူတို့ယူချက်သွားမှာအဲ့ဒီအတွက်သေချာအောင်သူတို့လုပ်တာပါပြီးတော့တကယ်တမ်းမလွတ်မြောက်တဲ့နေပြည်တော်မှာကျွန်တော်တို့ဒေါ်လာကြီးလိုရာခက်အောင်ကိုခံပြီးတာပါအဲ့တော့သူတို့လူအဖြစ်မခံပါနဲ့အဲကြောင့်လောလောဆယ်မှာအမိလည်းမခံပါနဲ့လောလောဆယ်မှာရှောင်နေပါအိမ်မှာနေပါပြီးတော့ဘာမှလက်စိတ်တက်မကြပါနဲ့ကျွန်တော်တို့လုပ်စရာတွေအများကြီးရှိပါတယ်တစ်လိုင်းပြီးတစ်လိုင်းလာပါပါလူငယ်တွေအားလုံးအထူးသဖြင့်ပေါ့နော်မကြောက်ပါနဲ့မကြောက်ပါနဲ့နော်ဒါတော့ကြောက်တဲ့ရင်တစ်ခါဟုတ်ပါတယ်မကြောက်ပါနဲ့ကျွန်တော်တို့အဝေးကနေပြီးတော့မြောက်ပြောပြနေတာလည်းမဟုတ်ပါဘူးတကယ်တမ်းရင်ဆိုင်နေရတဲ့လူတွေအားလုံးပို့ပြီးပါတယ်အခြေအနေကကျွန်တော်တို့ဘက်ကအသာကြီးပါအဲ့တော့အသာကြီးကိုကျွန်တော်တို့ရဲ့အသာနေတဲ့အနေအထားကိုသူတို့ဘက်ကအသာရအောင်အတင်းအကျပ်လုပ်နေကြတာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီကျွန်တော်တို့ပေါ့တော့အခုဒါကျွန်တော်တို့ဒီတော်လိုက်ရေးပါကဒီဒွေဦးတော်လိုက်ပါပါဝင်နေတာကကျွန်တော်တို့ PDF တွေလည်းပါဝင်နေတယ် PDF တွေလည်းပါဝင်နေတယ်ဒါပေမဲ့တိုင်းတာအားလုံးလည်းပါဝင်နေတယ်ပေါ့နော်အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ပါတိုင်းတာကကော်ရေး EOSD ပေါ့ဘာအချက်ပြုချက်လဲဘူးလက်ဝဲရအမြင်လေးနဲ့ပေါ့ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ EO ဒီများတိုင်းတာကောင်းဆောင်များအားလုံးကိုကျွန်တော်တို့ကဒီအချိန်မှာဟိုသက်ဆိုင်ရာဟိုကျွန်တော်တို့အချိန်တော့ကလည်းကျွန်တော်တို့ဒီပြမကနိုင်ငံရေးသမားတွေပေါင်းသားတွေပပိလာတဲ့အချိန်တော့ကလည်းသူတို့ကြိုးစားပြီးဒီလိုခဲ့တယ်လို့ပဲအခုလည်းကျွန်တော်တို့ဖြစ်လာတော့မယ်ဒီအခင်းချင်းကြီးအတွက်ကျွန်တော်ပြင်ဆင်မှုတွေလုပ်ပေးကြပါပြင်ပြပေးကြပါဒီတော့ဒီအခွင့်အရေးကလည်းကျွန်တော်တို့အားလုံးရဲ့စီးရုံးညီညွတ်မှုကိုပုံပြီးကြနိုင်တယ်အခုလိုဒီဒီနေ့ကပင်လုံနေ့ပေါ့နော်ဒါတို့ကတော့ဒီတော်စုနေ့ပေါ့တော့ဒါဒီနေ့ကပင်လုံနေ့ကြီးမှာတိုင်းသားတွေအားလုံးကခေါင်းဆောင်ကြီးများအနေနဲ့ကျွန်တော်တို့ရဲ့ခေါင်းဆောင်များအဖြစ်ကျွန်တော်တို့ကအားကိုးရတာဖြစ်ခဲ့တယ်အဲဒီတိုင်းသားခေါင်းဆောင်ကြီးများကကျွန်တော်တို့ပြည်သူများကိုရင်ဝယ်သားခဲ့လို့လည်းဆက်လက်ပြီးစောင့်ရှောက်ပေးပါပြင်ပြပေးပါစောင့်ရှောက်ပေးပါလို့လည်းယုံကြည်ပါတယ်ပြီးတော့ခွန်အားရှိစေမယ့်စကားများကိုလည်းဖတ်ပြီးတော့ပြောဆိုပေးနေချင်ပါတယ်။ဟုတ်တယ်နော်။ဒီတော်တော်များများနိုင်ငံသားတော်တော်များများကိုကိုရမယ်ဖြစ်နေပါတယ်။အဲဒီတော့တိုင်းသားကောင်းဆောင်ကြီးများကလည်းဒီတော့ဒီချိန်မှာအားပေးစကားတွေဖတ်ပြီးပြောပေးကြပါလို့ကျွန်တော်တိုင်းသားကောင်းဆောင်အားလုံးကိုအနုညံ့အနုညွှန်ပြတာရတာပါပဲ။ဟုတ်ကဲ့။အရင်လည်းဝတ်တာပါတယ်။အဲတကယ်တော့ဒီကျွန်တော်တို့ဒီဝေဥတော်လာရေးကိုကျွန်တော်တို့ကဒီစကတဲ့ကကျွန်တော်တို့လုပ်ခဲ့တဲ့အခါမှာပြည်သူအားနဲ့စခဲ့တာပေါ့နော်။ပြည်သူအားနဲ့စတယ်။ပြီးတော့အဲဒီနေရာဒီပါတစ်စိတ်ကျွန်တော်တို့တက်လှမ်းပြီးတော့ပါ။နောက်ပိုင်းမှာကျွန်တော်တို့PDF တွေရောတော့ EOS တွေရောအားလုံးပေါက်ပြီးတော့ပါအင်အားအင်မတန်ကြီးထွားလာတာကိုဒါကျွန်တော်တို့တွေ့ရတယ်အဲ့တော့အခုကျွန်တော်တို့အခုသွားနေတဲ့ဒီ new dollar ရဲ့လမ်းကြောင်းကအခုလက်ရှိအခြေအနေပါဘယ်အတိုင်းအတာလောက်ထိကိုရောက်နေပြီလဲဆိုတဲ့အရာလေးကိုပေါ့နော်ဒီဒီဘကြီးကိုမောင်တော်ပါလေးအားလုံးကိုခုလောက်ရဲ့အမြင်လေးပေါ့နော်သုံးသပ်ကြပြီပါအခုလက်ရှိအခြေအနေအခုလက်ရှိအနေအထားကကျွန်တော်တို့နောက်ဆုံးအဆင့်ကိုဖြတ်တာနောက်ဆုံးအဆင့်ရောက်ပြီနော်ကျွန်တော်တို့ဒီနောက်ဆုံးအဆင့်ကိုဖြတ်တာနေပြီကျွန်တော်တို့အဲ့ဒီအတွက်သုံးတစ်ပြင်ဆင်ထားပြီဒါကျွန်တော်တိုင်းသားညီကိုမောင်နှမတွေကတော့190လောက်ပြင်ဆင်ထားပြီးသားပါနောက်ဆုံးအဆင့်ကိုကျွန်တော်တို့ဖြတ်တန်းနေပြီနောက်ဆုံးအဆင့်ကိုဖြတ်တန်းနေပြီဖြစ်တဲ့အတွက်အဲ့ဒါကိုကျွန်တော်တို့စီစီလေးလုံးညီညီညွတ်ညွတ်နဲ့ကျွန်တော်တို့မတွေ့ဝေသွားပဲမကြောက်ရွံ့သွားပဲအေးစစ်စစ်ကျွန်တော်တို့တုတ်ပြန်ကြမှာပါအဲ့ဒီတုတ်ပြန်မှုအားလုံးကျွန်တော်တို့တစ်ခုကျွန်တော်တို့မှအားပါတာရှိပါတယ်အားမငယ်ပါနဲ့ကျွန်တော်တို့ဒီတူတူတယောက်တည်းမဟုတ်ပါဘူးနှမ်းတစ်စီမဟုတ်ပါဘူးကျွန်တော်ဒီနှမ်းစီပေါင်းမြောင်များစွာတစ်ကဘာလုံးကဝိုင်းဝန်းစဉ်းစားပေးနေကြပါတယ်ကဘာအကောင်းဆောင်တွေလည်းအကုန်ပြပါတယ်သူတို့မလိုအပ်လို့မပြောကြသေးပါဘူးတော့သူတို့ကျွန်တော်တို့ကရင်ဆိုင်ရမှာကမကြောက်ရွံ့ဘူးပဲလို့လေကျွန်တော်တို့ကိုဖျဲချောက်တာပါအဲ့ဒါမကြောက်ရွံ့ဘူးပဲလို့လေကျွန်တော်တို့လုပ်စရာတွေအများကြီးရှိတယ်အဲ့ဒီထဲမှာမှပြည်သူတူချင်းစီအားလုံးနောက်ဆုံးအဆင့်ကိုဖြတ်တန်းနေပြီဖြစ်တဲ့အတွက်ကျွန်တော်တော်လှန်ရေးဟာတက်တကန်းပဲလို့ပါတော့ဝါးလည်းကမှလို့ပါတော့
โอเคย้ายเลยวัดตาบาร์เลยคุณสุรเชษฐ์ด่าจ้ะโอเคคุณน่ะกูเล่าไม่เยอะเนาะเราส่งเส้นยาวไปสิเนาะဒီချိန်မှာတော့နောက်ဆုံးအဆင့်မှာတော့နည်းနည်းတော့ခက်ခဲတာရှိလိမ့်မယ်ပေါ့နော်ဒါပေမဲ့ဒါပြီးသွားပြီဆိုရင်တော့အောင်ပွဲကတော့သိကြနေပြီပေါ့နော်တို့တော့လာရေးဒီနောက်ဆုံးအဆင့်နောက်ဆုံးအဆင့်ဆိုတော့ကျွန်တော်တို့တကယ်ပဲဖိုက်တယ်ကိုတက်သွားပြီလို့ပြောလို့ရပြီဖိုက်တယ်ကိုတက်သွားပြီဆိုတော့ကျွန်တော်တို့ဒီဖိုက်တယ်ပါပြင်းပြင်းထန်ထန်ကျွန်တော်တို့ဒီຫນွေဥတော်လာရေးသုံးလိုက်တာကာလပါကျွန်တော်တို့လက်သွေးထားတဲ့သူတွေလည်းလက်ဆွမ်းပြလို့ရတယ်ကာလလို့လည်းပြောလို့ရတယ်ပေါ့နော်လက်သွေးထားတဲ့သူတွေကလက်သွေးထားတဲ့နေရာပါလက်ဆွမ်းပြလို့ရတယ်ညာနာသွေးထားတဲ့သူတွေကလည်းညာနာပိုင်းဆိုင်ရာမှာလက်ဆွမ်းပြလို့ရတယ်အဲ့လိုပေါ့အဲကျွန်တော်တုံးတက်ပြတာကတော့ဟိုကိုအာသန်တဲ့အရာကိုပြီလောမှာပို့ပြီးလောရတော့မယ်ကာလလို့ဒါကျွန်တော်တို့တော့တုံးတက်တယ်အဲ့တော့ကျွန်တော်တို့အခုဒီအချိန်မှာပေါ့နော်တချို့ကြတော့လဲဒီဒေါ်လာရေးပါလုံးမြောက်နေမျိုးရောက်လာတဲ့လူငယ်တွေရှိတယ်လို့တချို့ကြတော့လဲလုံးမြောက်နေမျိုးမလာနိုင်တဲ့လူငယ်တွေရှိတယ်အဲအခုဒီအချိန်မှာအချမ်းမဲ့စစ်ကောင်စီဘက်ကလည်းနောက်ဆုံးတော့သူ့ရဲ့နောက်ဆုံးတော့ကာလရောက်လာပြီသူ့ရဲ့ဒီနောက်ဆုံးတော့ကာလရောက်လာတဲ့ကာလမှာသူကလည်းဘပေါင်းတို့ကပြီအားများလာအောင်ပေးတဲ့ကာလလည်းဖြစ်တယ်ဆိုတဲ့အခါကျတော့ကျွန်တော်တို့တွေအားလုံးသူစီရတော့မယ်ကာလာပေါ့နော်အဲ့အဲ့ဒါကိုရောက်လာပြီလို့ကျွန်တော်ထင်တယ်အားကြောင့်မလို့ကျွန်တော်တို့ဒီအချိန်မှာပြည်တွင်းထဲမှာရှိနေတဲ့လူငယ်တွေကျွန်တော်တို့ဒီအချိန်မှာအကောင်းဆုံးတော့ဘေးကင်းလုံခြုံတဲ့နေရာကဘယ်နေရာဖြစ်လိမ့်မယ်လို့ဒါဥလိုက်ဝင်နေတယ်အကြံပြုချင်ပါတယ်ပြည်တွင်းထဲမှာအကောင်းဆုံးလုံခြုံဆုံးနေရာကတော့ကျွန်တော်တို့တိုင်းသားညီကောင်မောင်နှမတွေနဲ့ကျွန်တော်တို့ NGO အစိုးရကတင်ဆုပ်ထားတဲ့နေရာတွေကဒါလုံခြုံဆုံးပါကဲပြောပြီနော်ညီမနိုင်ငံရဲ့ area တော်တော်များများဟာကျွန်တော်တို့တင်ဆုပ်ထားပြီလားပါအဲ့ဒီနေရာတွေကိုတော့ရွှေ့ပြောင်းနိုင်ရင်တော့ဒါအကောင်းဆုံးပါပြပြောင်းဖို့လေအဲ့ဒီလူတွေအားလုံးရောက်လာရင်လေနေရာချထားဖို့ကိစ္စတွေလည်းလုပ်ပြရမှာပါဒါအကောင်းဆုံးနေတာပါဒုတိယလုံခြုံဆုံးနေရာတော့ကိုယ့်အိမ်ပါကိုယ်လက်ရှိနေတဲ့အိမ်ကလုံခြုံဆုံးပါပဲကိုယ့်အိမ်မှာကိုယ်နေခြင်းကလုံခြုံဆုံးပါပဲဟိုအများပြောသလိုမျိုးအိမ်မှာလာပြီးဖမ်းမှာလို့အိမ်မှာလာပြီးဆွဲမှာလို့အဲ့ဒါတွေစိတ်မကူပါဘူးအဲ့ဒါကိုကျွန်တော်တို့ဟိုဘက်ကအာနာရှင်တွေကျွန်တော်ပြောတဲ့ဂျွန်ပိုင်ဟင်ကြီးတွေဆက်အာနာရှင်တွေကစိုးရိမ်နေတာသူတို့အိမ်တဲကြီးကိုကျူးကျော်ဝင်ရောက်ပြီးတလန်းဝင်တလန်းတွေ့တဲ့အိမ်တဲကြီးကိုလိုက်မှဖမ်းနိုင်ပါဘူးသူတို့ကအမိတ်ပေးစီခိုင်းတော့ပဲလုံမှာပါအဲ့တော့ပြည်သူတွေကမတုံ့လောက်ပါနဲ့ပထမလုံခြုံဆုံးနေရာဟာကျွန်တော်တို့တိုင်းသားညီကောင်မောင်နှမတွေတင်ချုပ်ထားတော့လွံ့မြောက်နေပြီလို့ပြောသောနေရာများလူငယ်ကောင်းပဲကျွန်တော်တို့ NUG အစိုးရကတင်ချုပ်ထားတော့ PDF များတင်ချုပ်ထားတော့နေရာများနောက်ထပ်လုံခြုံဆုံးနေရာအခုကိုရှိနေတဲ့ပို့အိမ်ကလုံခြုံဆုံးပါသူတို့ဒီနေကင်းတောင်တောင်မလုပ်ပါဘူးဒါနောက်ဆုံးအဆင့်မှာသူတို့လုံမှာပါအဓိကကသကောင်တလွဲအချိန်ဒီညအမောင်ပွားတဲ့နေရာတွေမသွားတင်မသွားထိုက်တဲ့နေရာတွေမှာသူတို့ကတုံတိုးလေးတွေဆွဲကြမှာပါပေါ်တင်ကြီးပို့အိမ်လေးကိုတိမ်တက်စင်ကျွန်တော်တို့ဂျပန်ခေတ်ကလို့နာဇီခေတ်ကလိုလိုက်ဆွဲတဲ့အဆင့်မှမရောက်သေးပါဘူး။အဲလောက်ထိလည်းကျွန်တော်တို့ရောက်ခံမှလည်းမဟုတ်ပါဘူး။အဲ့တော့ကိုယ့်အိမ်ကအလုံးစုံဆုံးဖြစ်ပါတယ်။မိရဲ့နေထိုင်တဲ့အိမ်မှာပဲလုံးလုံးစုံစုံနေကြပါဘူး။အဓိကကကိုယ့်အိမ်မှာကိုယ်နေခြင်းအားဖြစ်တာဒါလေကိုယ့်ရဲ့ဘဝမှာအလုံးစုံအခိုင်အမာဆုံးဆိုတာကိုကျွန်တော်ဥသာပြပြောချင်ပါတယ်။အဲ့တော့ကျွန်တော်တို့ဒါဥလက်ခွဲကတော့ဒါအချက်ပြတာပေါ့နော်။ဒါကျွန်တော်တို့ဒီပြည်တွင်းထဲမှာရှိနေတဲ့လူငယ်တွေအထွတ်ကိုဒါကိုယ့်ရဲ့အိမ်ဒီအလုံးစုံဆုံးတော့တရားနံပါတ်၁ဒုတိယကတော့ NUG အန်ယူဂျီနဲ့ပတ်သက်တဲ့လုံလောက်နေမြေတွေပေါ့နော်ဒီအန်ယူဂျီနဲ့ပတ်သက်တဲ့လုံလောက်နေမြေတွေ EOS နေမြေတွေဒီနေရာတွေအားလုံးကလူငယ်မျိုးဆက်တစ်တွေအတွက်ကိုတကားဖွင့်ပေးထားပါတယ်ဟုတ်တယ်တကားဖွင့်ပေးထားတယ်အဲ့တော့ကျွန်တော်ကတော့ဒီလိုမျိုးစဉ်းစားတယ်ကြာအခုကျွန်တော်တို့ဒီပြည်သူလူထုကအချက်ပဲစစ်ကောင်စီအခုသူ့ရဲ့ဒီအချက်ပဲစစ်ကောင်စီဘေးမဟာနာတို့သူတို့လက်ထက်ကိုရောက်သွားတဲ့အခါမှာကျွန်တော်တို့အန်ယူဂျီအစိုးရကနေပြီးတော့ပါဟိုဟာဖြစ်ခဲ့တယ်လေတိမ့်ပိုက်နိုင်ခဲ့တဲ့နေမြေတွေဧရိယာတွေနော် EOS တွေတိမ့်ပိုက်နိုင်ခဲ့တဲ့နေမြေတွေဧရိယာတွေအဲ့ဒါတွေကိုကျွန်တော်တို့ကာလာအယောင်လေးတွေအခုခွဲခြားပြီးထားပါတယ်ခွဲခြားပြီးထားတယ်အဲ့တော့အဲ့ဒီကာလာအယောင်လေးတွေခွဲခြားပြီးထားတဲ့နေမြေတွေဒီလူငယ်တွေအတွက်တကားဖွင့်ပြီးထားပါတယ်အဲ့တော့အချမ်းမဲ့စစ်ကောင်စီအတွက်ကြံတာကသူနဲ့အနီးတစ်ဝိုက်နေရာတွေပဲကြံတော့မယ်ဆိုတာကိုဒါကျွန်တော်တို့ကသုံးသပ်လို့ရပါတယ်အဲ့တော့သူနဲ့အနီးတစ်ဝိုက်ကြံမဲ့နေရာတွေမှာရှိနေတဲ့လူငယ်တွေအတွက်ကတော့ဖက်ပေါက်ပိတ်မှာကတော့ကျေးသေးတယ်ဒါပေမဲ့ဖက်ပေါက်ဖွင့်ပြီးထားတာက NUG နဲ့ EOS တိုင်းတိုင်းနေမြေတွေအားလုံး PDF တွေနေမြေတွေအားလုံးဒီဒါလူငယ်တွေမျိုးဆက်တွေတက်တကားဖွင့်ပေးထားပါတယ်အဲ့တော့ဒီစိန်ခေါ်ချက်ကြီးကကျွန်တော်တို့အနေနဲ့အခုချိန်မှာကျွန်တော်တို့ပြန်ပြီးတုံ့တက်ကြည့်လိုက်တဲ့အခါမှာကြောက်စရာမလိုဘူး final တက်သွားတာเนาะပြန်ပွဲပြန်ရင်ဒီလူတို့ line မှာကျွန်တော်တို့လုံးကြီးလုံးနဲ့ final တက်သွားတော့မှနောက်ဆုံးမှာအောင်မြင်မှုပန်းတိုင်ကိုရယူဖို့အတွက်ကိုနောက်ဆုံးအဆင့်ကိုဖြတ်တန်းရတယ်လို့ပဲဒါကျွန်တော်တို့အနေနဲ့ဒါတုံ့တက်ပေးတယ်မိဘကြီးကိုမောင်နှမတွေလည်းဒီရလေးကိုကျွန်တော်တို့ကချပြပေးတာပါခင်ဗျာเนาะဟုတ်ပါတယ်အခုကကျွန်တော်တို့ကဟိုဒီ game level တစ်ဆင့်ပြီးတစ်ဆင့်တက်နေတာပါအခုကတော့ကျွန်တော်တို့မဖြစ်ချင်ဆုံးအရာကိုတို့ကစလုပ်လိုက်တာကျွန်တော်တို့စတာမဟုတ်ဘူးเนาะကျွန်တော်တို့ကပြည်သူတွေကိုဒုက္ခရောက်နေတဲ့ကိစ္စကိုဘယ်တော့မှဥစားမပေးပါဘူးကျွန်တော်တို့ဒီဟိုနေရာတစ်ခုကိုဝင်တိုက်မယ်ဆိုပါဆိုဝင်စီးမယ်ဆိုပါဆိုပြည်သူတွေအမြောက်များဟာဒုက္ခရောက်မယ်အဲ့ဒီနေရာကိုရမယ်ဆိုရင်ကျွန်တော်တို့မလုပ်ပါဘူးဒါပေမဲ့အခုကတို့ကပြည်သူကိုမငဲ့မညာပဲလောက်တာဖြစ်တဲ့အတွက်ကျွန်တော်တို့ကဒါကိုပြန်လဲတုံ့ပြန်ပါပါ
ပြန်လဲတော့ပြန်တဲ့နေရာမှာသူလုံးဝမစုပါဘူးမစုပါနဲ့ဘာမှမကြောက်ပါဘူးသူမစုလို့လည်းဟုတ်တယ်ကျဲချောက်နေတာသူတို့တနိုင်ငံလုံးကိုမဖမ်းနိုင်ပါဘူးတနိုင်ငံလုံးမှာရှိတဲ့လူငယ်တွေစစ်တဲ့လေသူတို့လည်းခေါ်လဲမတွေ့နိုင်ပါဘူးဖမ်းလည်းမဖမ်းနိုင်ဘူးသူတို့ကကျွန်တော်တို့ကိုထိန်းချုပ်ဖို့ကြိုးစားတာကျွန်တော်တို့လူအလုံးပြည်သူတွေကိုသူ့လူဖြစ်အောင်ပြောချင်တာကသူ့ရဲ့ကျွန်နေဖြစ်အောင်မှတ်ဖို့နေခိုင်းတာအမှန်တော့ကျွန်တော်စိတ်ရိုက်မလို့ပါအဲ့ရနေသူကထိန်းချုပ်ပြီးတော့သူတို့ဒီစိတ်ပါမှာဥမာလေပြန်စီးလို့ရမယ်နိုင်ငံခြားသွားလို့ရမယ်ပတ်စပို့လို့ရမယ်ဟုတ်တယ်ဒါမျိုးတွေသူတို့ထိန်းချုပ်ဖို့ကြိုးစားတာပါပြောချင်တာကကျွန်တော်တို့ပြည်သူတွေကိုကျွန်တော်တို့ဒီတော်လိုင်းရေးဘွဲ့တွေ NUG ပဲဖြစ်ဖြစ် PDF တိုင်းသားတွေကဘတော်မှငါတို့လူအဖြစ်ကျွန်တော်တစ်ခါမှမစီယုံဘူးပါဘူးပြည်သူတွေကကိုယ်စိတ်နဲ့ကိုယ်လုပ်တာပါသူတို့ကဥပဒေထုတ်ပြန်ပြီးသူ့လူဖြစ်အောင်သူ့တပ်သားတွေဖြစ်အောင်သူ့ခိုင်းလို့ရတဲ့လူဖြစ်အောင်အစိတ်ကတာပါအဲ့ဒီအတွက်ကျွန်တော်တို့ဒီဖြည်းဖြည်းချင်းသွေးအေးအေးနဲ့ပြန်လဲထုတ်ပြန်မှာဖြစ်ပါလေလောလောဆယ်စိတ်လည်းမပူနဲ့ကြောက်လည်းမကြောက်မကြောက်ပါနဲ့ကျွန်တော်တို့ပြည်သူအားဟာအဓိကပြောချင်တာကကြာကျွန်တော်တို့ပြည်သူအားကိုသူတို့အကြောက်ဆုံးပါသူတို့သွေးတိုးစမ်းနေတာပါသူတို့ဒီတတိမရှိလို့ခိုးကြောင်ခိုးဝဲနဲ့မျိုးရှိနေတာဟုတ်တယ်တတိမရှိလို့ခိုးကြောင်ခိုးဝဲနဲ့အမြောက်ရင်းနဲ့ဖြစ်နေတာတတိမရှိလို့ဒိန်ဗန်ဘော်တွေကပုံကျဲနေတာသူတို့ဒီပြည်သူလမ်းတဲကိုဝင်လာပြီးပြည်သူအိမ်တွေကိုအမြောက်နဲ့တက်တက်မျက်နှာချင်းဆိုင်ကန်ပြီးမပြည့်ရဲပါဘူးပြည်သူအိမ်တွေအရှိမလာပြီးလောင်ချာနဲ့လည်းသူတို့မပြည့်ရဲပါဘူးပြည့်လည်းမပြည့်ရဲပါဘူးအဓိကခိုးကြောင်ခိုးဝဲနဲ့သူတို့လုပ်နေတာကျွန်တော်တို့ပြည်သူအားလုံးညီတယ်ဆိုရင်ဘာမှလုပ်လို့မရဘူးပြည်သူအားလုံးကအဲ့ဒါကိုစီလုံးညီလို့ရှိဖို့လိုအပ်တယ်ပြီးတော့အရေးကြီးသောပြည်သူများပေါ့နော်တိုင်းသားကောင်းဆောင်များအန်ယူဂျီအစိုးရရဲ့တာဝန်ရှိသူများပြောသောစကားများကိုသိကျက်ချာနားထောင်ပါသူတို့ဒီညွှန်ကြားချက်တွေထုတ်ပြပါပါပြည်သူတွေအားလုံးတဲ့ကိုသမရကြီးအပါဝင်ဝန်ကြီးချုပ်အပါဝင်တိုင်းသားစစ်ကောင်းဆောင်များအားလုံးတိုင်းသားနိုင်ငံရေးကောင်းဆောင်များအားလုံးကပြည်သူတွေကိုမကြခင်သူတို့သဘောထားတွေထုတ်ပြန်ပေးပါပါโอเคခုပြောသွားတဲ့ဒီ NUG ရထုတ်ပြန်မဲ့သဘောသားတွေထွက်လာလဲဆိုရင်လည်းကျွန်တော် channel ရနေပါတော့တင်ပြပါမယ်เนาะအဲ့ဒီစကားများကိုပဲတေချာလေးစားစွာနားထောင်ကြစီခြင်းပါလေဒီကြားထဲမှာသူတို့ဘက်ကပြောနေတာဒီတစ်ခုမှဘူးမဆိုင်ပါဘူးကျွန်တော်တို့ပြည်သူတွေအနောက်မှာကျွန်တော်တို့ကဘာကြီးလေးရှိတယ်ကျွန်တော်တို့ဒေါ်လာကြီးညီကောင်မောင်နှမတွေကဘာလုံးမှာရှိတော့ဒေါ်လာကြီးညီကောင်မောင်နှမတွေရောထိုင်းမှာရောက်နေတော့ညီကောင်မောင်နှမတွေရောမလေးရှားစင်ကာပူတကဘာလုံးမှာရှိတဲ့ညီကောင်မောင်နှမတွေရောပြည်တွင်းမှာနေဆက်တွေမှာရှိနေတယ်လက်နက်ကင်များအားလုံးပြည်သူ့ဘက်မှာရှိပါတယ်ကျွန်တော်တို့တွေလက်နက်ကင်ထားတာတော်လိုင်းကြီးလောက်တာပြည်သူကိုကာကွယ်ဖို့ပါခုနိုင်ငံကိုစနစ်ကိုကာကွယ်ဖို့ပါအဲ့ဒီစကားတစ်ခုကကျွန်တော်တို့နိုင်တဲ့ဘက်ကအကုန်လုံးလုပ်ပေးမှာပါဒါပေမဲ့ဒီလောက်အမြောက်အများကြီးနဲ့လောက်တာဖြစ်တဲ့အတွက်ဒါကိုကျွန်တော်တို့သွေးအေးနဲ့တုတ်ပြန်ပါပါပြည်သူတွေလုံးဝမကြောက်ပါနဲ့ပြည်သူရဲ့အားကိုသူတို့ကြောက်ပါအားရစရနော်ဒါကအရှိတရားပါပြည်သူကိုသူတို့ကြောက်ပါကြောက်လို့ပဲသူတို့လူဖြစ်အောင်သူတို့အတင်းကျပ်စီရင်တော့ပါသူတို့ဒီပြည်သူတွေကပေါက်ပွားလာတဲ့ပြည်သူတွေပါသူတို့ကိုသူတို့ပြည်သူလို့မထင်ပဲလူလန်းသားတစုပုံစံနဲ့သူတို့လုပ်နေတာပါသူတို့ဒီမပန်ဘူးဆိုတာလေသူတို့ကိုသူတို့ပြီးပါတယ်နောက်ဆုံးရိုးရိုးလေးသူတို့ခြားပြရရင်ရှုံးနေလို့လို့ပါဟုတ်တယ်သူတို့ရှုံးနေမှာခါလိုက်ပြီဒါပေမဲ့သူတို့အဲ့ဒါကိုလက်နဲ့မချခြင်းဘူးလာဓုမစွတ်လွတ်ခြင်းဘူးသူတို့ရရှိနေတဲ့အကျိုးအမြတ်တွေကိုမစွတ်လွတ်ခြင်းတဲ့အတွက်ကနောက်ဆုံးနည်းကိုသုံးတာပါအဲ့တော့အဲ့နောက်ဆုံးနည်းကိုသုံးတာဖြစ်တဲ့အတွက်ကျွန်တော်တို့ပြည်သူပြည်သားများအားလုံးနေနဲ့ကိုယ်မှာအင်အားရှိတယ်ဆိုတာဘရောမှမမိပါနဲ့ကိုမှရှိတဲ့အင်အားဟာဘလောက်ကြီးတယ်ဆိုတာကိုလည်းတော့မှမမေ့ပါနဲ့ကျွန်တော်တို့အားလုံးဒီပြည်သူအားနဲ့ပဲသွားနေတာပါเนาะအဲ့ဒါလေးကိုပဲကျွန်တော်အထူးဖြစ်မှာကျင်ပါတယ်နောက်ပြီးတော့စိတ်မလုံရှားပါနဲ့ကြာရမခက်ပါနဲ့ဒါဒီအားလုံးဒီအေးသွေးအေးအေးနဲ့ကျွန်တော်တို့ပြန်တို့ပြန်ပါကျွန်တော်တို့မှာနီးတာတွေရှိပါတယ်ကျွန်တော်တို့အဲ့ဒီအတွက်လည်းပြည်သူအတွက်ကိုကာကွယ်ပေးဖို့အတွက်လည်းကျွန်တော်တို့အသက်ဆုံးပြီးတိုက်ခိုက်နေကြတဲ့ရဲဘော်များညီကောင်မောင်နှမများတိုင်းရင်းသားကောင်းဆောင်များအပြည့်ရှိပါတယ်ကျွန်တော်တို့မှာစစ်အင်အားအလုံးလောက်ရှိပါတယ်လက်နက်အင်အားအလုံးလောက်ရှိပါတယ်လုံးလောက်ရှိရနော်အလုံးပါအလုံးလောက်ရှိပါတယ်ကျွန်တော်တို့အချိန်ကိုစောင့်နေတာဘာကြောင့်အချိန်ကိုစောင့်ရလဲဆိုတော့ပြည်သူတွေနားမှာဆိုလို့ပါဒါရှင်းရှင်းလေးပါကျွန်တော်တို့ရဲ့ခေါင်းဆောင်ကြီးဒေါ်ဆန်းစုကြည်တစ်ချိန်လုံးရွေးခဲ့တဲ့ဇလံအဲ့ဒါပါပဲအဲ့တော့ပြည်သူမနာအောင်ကျွန်တော်တို့နီးမျိုးစုံနဲ့ရွေးနေပါတယ်အဲ့ဒီအချိန်မှာပြည်သူကလမ်းမတလားပါနဲ့ကျွန်တော်ပုတ်ပုတ်လင်းလင်းပြောတယ်နော်လမ်းမတလားပါနဲ့ကိုယ်ကဲနော်လုံးဝတေချာပေါ့ပြောရနော်လမ်းတလားတဲ့လူတွေကတော့မလွယ်ဘူးပေါ့နော်ဒီမှာကုနေပါလမ်းတလားရင်ဒုက္ခရောက်နိုင်သူတို့လက်ထဲပါသွားပြီးရင်ပြန်ရွေးရခက်ပါလေ။အဲတော့ကိုယ့်အိမ်မှာကိုကြည့်ချက်ပြီးနေကြပါ။အဲ့ဒါကိုပဲအဓိကမှတ်ချင်ပါလေ။ဟောပေါ့အခုလူငယ်တွေကတချို့လူငယ်တွေကလောကရှောင်လို့လည်းမရဘူး၊ရှားလို့လည်းမရဘူး။လောကပါသွားပြီဆိုလို့ရှိရောအဲ့လိုမျိုးလူငယ်တွေဖြစ်သွားပြီဆိုလို့ရှိရောသူတို့အတွက်ကိုဘယ်လိုအကြံပြုပေးလဲ။အဲ့ဒီလူငယ်များကိုအဓိကဟိုပါသွားပြီဆိုပါဆိုပါသွားရင်မိဘတွေကိုအကြောင်းကြားခိုင်းပါ။ပတ်စံနဲ့ရွေးလို့ရရွေးထုတ်ပါ။ပတ်စံရှိရင်ရွေးထုတ်ပါ။တကယ်လို့မိဘတွေလည်းအကြောင်းကြားလို့လည်းမရဘူး။ပတ်စံနဲ့လည်းရွေးထုတ်လို့မရဘူးဆိုရင်ငြိမ်းခံလိုက်ပါ။မတုတ်ပြန်ပါနဲ့အခြေအနေကိုသဘာဝလို့တို့အဲ့ဒါကိုကတုတ်ပြန်နေဆိုရင်ကိုကတို့နာကျင်အောင်လုပ်ပါပါအထူးသဖြင့်သမီးပြုံများအထူးသတိထားပါတို့တို့မဟုတ်တဲ့လုပ်ပါလုပ်ကိုလုပ်ပါပါအဲ့တော့ကိုကတို့မှာအလိမ်မာနဲ့သုံးပြီးတော့တို့လူပုံစံနဲ့ကိုကပျော်ပျော်ဖြစ်ဖြစ်လေးနဲ့ဟုတ်ပါတယ်ကျွန်တော်တို့ကလည်းဝင်ကျင်ပါတယ်အားညာဆိုပြီး4 3 4 3
အဲ့ဒါမျိုးလုပ်ပြီးနေပြီးမှအခွင့်အရေးရတာလေအတွက်ဒီပါအခွင့်အရေးမရမချင်းတော့တို့လူဖြစ်အောင်တို့ယုံကြည်အောင်နေပါအသနာအသာအနာမခံပါနဲ့အသက်အဆုံးရှုံးမခံပါနဲ့ရေးကြည့်နော်မိဘတွေကိုကြောက်ကြခိုင်းပါအဲ့ဒါမျိုးဆိုရင်တော့ဒါအကောင်းဆုံးပဲကျွန်တော်ပြောချင်တာကဘယ်သူ့ကိုမှကျွန်တော်တို့နာကျင်စေတာမဖြစ်စေပါဘူးဟိုဘယ်လိုပြောမလဲဟိုနောက်ဒီရှစ်တိုးမဲ့ကြာနောက် plan ဆုတ်တဲ့ပုံစံပါအဲ့တော့အဲ့ဒီချိန်မှာသူရဲကောင်းလည်းမလုပ်ပါနဲ့နော်အဲ့ဒါကိုတော့မှားတင်ပါလေမိဘတွေကိုကြောက်ကြခိုင်းပါအဲ့တော့ကျွန်တော်တို့အကေပါသွားတဲ့လူတွေကမူရီလိုပဲပါနဲ့ပြီးတော့ဂျုံငဲ့လိုပဲအစိတ်ကြရပါပေါ့နော်ပြောချင်တာဒီကွာပပနက်နက်လေးနဲ့ပြန်ပြီးတော့ကျွန်တော်တို့တုတ်ပြန်ပို့အတွက်ဒါစိတ်ကိုအတက်နိုင်ဆုံးတည်ငြိမ်အောင်ထားဖို့အတွက်ဘာလို့ဆိုတော့ခရောက်ကရက်တွေဖြစ်စီဖို့အတွက်အချက်ပစ်စစ်ကောင်စီတွေဘက်ကအဲ့လိုခရောက်ကရက်ဖြစ်သွားတာတွေစိတ်တွေအနောက်ချက်ဖြစ်သွားတာတွေနောက်ပြီးတူတူပူထူသွားတာတွေစူဦးပူလောင်သွားတာတွေအဲ့ဒါမျိုးသူတို့ဘက်ကပိုအရန်ကြိုက်တယ်အဲ့တော့ကျွန်တော်တို့ပြည်သူလူထုဘက်ကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆောက်စုကြီးပြောတဲ့စကားတစ်ခုကျတော့အရန်ပြန်တရိယာသွားတယ်ညံနဲ့တော်လံပါဆိုတော့ညံနဲ့တော်လံပါဆိုတဲ့အရာလေးတွေကိုဒါကျွန်တော်တို့အဲ့ဒီစကားလေးတွေကိုလက်တွေ့အသုံးချတော့ပဲကာလဖြစ်ပါတယ်။နောက်ပြောပါဟိုနိုင်ငံတော်တပင်ကပုဂ္ဂိုလ်တော်ဆက်စုကြီးမှာကြားခဲ့တဲ့စကားလေးတွေကောက်နှုတ်ချက်လေးတွေကိုပြန်ကြည့်ကြည့်ပါ။အဲ့ဒါတွေကနိုင်ငံကြီးမှာ theory သဘောမျိုးเนาะဖောက်ပေါက်ပိတ်သွားပြီးလမ်းသာပိတ်သွားပြီးဆိုလို့ရှိရင်အဲ့ဒါတွေပြန်သုံးလို့ရတဲ့အနေအထားမျိုးတွေကိုပြန်ပြီးတော့မှလုပ်လို့ရတယ်ဆိုတာဒါကျွန်တော်တို့တွေ့လိုက်ရပါပြီ။အခုရန်ကုန်မှာလူငယ်တွေမျိုးဆက်တွေတရားပေါ်မှာညံနဲ့တော်လံပါညံနဲ့တော်လံပါဆိုတာဒါကျွန်တော်တို့အလကားချိန်ထားတာမဟုတ်ပဲねဒီလိုမျိုးတွေဖြစ်လာမယ်ဆိုတော့ကိုကျွတင်မြင်သားပြတော့မှထိပ်ပြထားပြီးသားတယ်ဆိုတော့ဒါကျွန်တော် remind ပြန်ပေးတာပေါ့နော်တတိပြန်ပေးတဲ့အနေအထားမျိုးဒါကျွန်တော်တို့တွေ့ရပါတယ်အဲ့ဒီတော့ကျွန်တော်တို့နေဦးတော်လိုက်ရေးဟာနောက်ဆုံးအဆင့်လည်းရောက်လာပြီ final လည်းရောက်လာပြီဟလာပြီးတော့အခုဒီမြန်မာနိုင်ငံမှာဆိုလို့ရှိရင်တနင်္လာနေ့တိုင်းဒေတာဒါဆိုလို့ရှိရင်လည်းတော်လိုက်ရေးအင်အားစုကအင်မတန်အားကောင်းလာတော့ဒါကျွန်တော်တို့တွေ့လာရတယ်ညညတော်လည်းတွေ့ရတယ်ပြည်ပြည်နယ်လည်းအင်အားကောင်းလာတော့တွေ့ရတယ်မြောက်ပိုင်းဆိုရင်ပြောမနေနဲ့မန္တလေးအထက်ပိုင်းဝင်ပင်းရင်အချမ်းမက်စစ်ကောင်စီတွေဘက်ကစုဖို့နဲ့အခုကောင်းလင်းမှာအချမ်းမက်စစ်ကောင်စီတွေဘက်ကသွားတိုက်တယ်ဟုတ်ကဲ့ဒီတိုင်းဆိုတဲ့အခါကျတော့တောင်းကြည့်နော်သူတို့အထဲတဲ့ကိုဝင်သွားတယ်ပြန်နောက်ဆုတ်ဖို့အတွက်သူတို့အခုခန့်နေတယ်နော်အကြက်ပဲစစ်ကောင်စီဒီဘက်ကတော့ဟာသူတို့ဘက်ကကောလင်းကိုရပြီကောလင်းကိုရပြီဒါပေမဲ့ကျွန်တော်တို့ပြည်သူဘက်တော်သားတွေကကြတော့အကက်ဒီပြင်းရဲ့ information နဲ့သွားတဲ့အခါကျတော့စစ်ရေးပြူဟာတွေကိုဒီ2024ခုနှစ်မှာပြည်သူလူကပါဝင်လာတဲ့အခါကျတော့ဒီအကြက်ပဲစစ်ကောင်စီဒီဘက်ကလူတွေကကောလင်းဘက်ကိုဝင်သွားပြီးတော့မှအထွက်ကခန့်နေတာကိုဒါကျွန်တော်တို့တွေ့ရတယ်အဲ့တော့မြန်မာနိုင်ငံမှာအခုနောက်အနောက်ပိုင်းမှာဆိုလို့ရှိရင်လည်းချင်းပြည်နယ်နောက်ရခိုင်ဆိုတာဒီနေ့ပွဲကြီးပွဲကောင်းတရင်ကောင်းနေလာအောင်ပါเนาะတရင်ကောင်းနေလာအောင်ပါမြောက်ပိုင်းရဲ့ရခိုင်ပြည်နယ်ဘက်မှာတရင်ကောင်းနေခက်လောက်အဲ့တော့မြန်မာနိုင်ငံမှာအလဲပိုင်းကြီးတယ်အလဲပိုင်းလေးကဒါကျွန်တော်တို့တတိထားရမယ်အဓိကပေါ်တာတတိထားပေါ်တာဆွဲခံရမယ့်နေရာတွေကမန္တလေးညားမယ်စကိုင်းညားမယ်နေပြီးတော့ညားမယ်မကွေးရန်ကုန်ဧရာဝတီတိုင်းဧရာဝတီတိုင်းတော့ဒါအကြမ်းဖက်စစ်ကောင်စီတွေဘက်ကတော်တော်များများလူငင်ရစူးစီးတဲ့နေရာပေါ့ဒါပေမဲ့ဈားထဲမှာဘကိုးဖြတ်ကန်ထားတယ်ဆိုတော့ဘကိုးတိုင်းကိုကျွန်တော်တို့ပြည်သူလူထုတွေပြည်ပေးစေချင်တယ်။ဘကိုးတိုင်းမှာအခုဦးစီးဦးဆောင်ပြောမှာလုပ်ပေးနေတဲ့ NUG အမျိုးသားအရေးရာကာကွယ်ရေးဝန်ကြီးဌာနကအဲ့ဒီနောက်အောက်မှာရှိနေတဲ့ကျွန်တော်တို့တက်ရင်းတွေ local တက်ရင်းတွေအားလုံးကိုကျွန်တော်တို့တွေဒီအင်အားစိုက်ပေးစေချင်ပါတယ်ခင်ဗျာ။နော်အဲ့တော့အလဲပိုင်းတိုင်းကိုကျွန်တော်တို့ပို့ရော့ထားလို့လွတ်ထားလို့မရတော့တဲ့အခြေအနေဖြစ်တယ်။တော်လိုင်းမှာတကယ်အသေးနှလုံးတွန်းပြီးတော့မှစွန့်နေတဲ့အချိန်စကားဆာရဲ့အသေးနှလုံးပြောတာ။စကားဆာရဲ့အသေးနှလုံးအဲ့တော့ကျွန်တော်တို့များများပြီးနိုင်လို့ချင်းစကားဆာရဲ့ဒီစီရေးလမ်းကြောင်းနဲ့အားလုံးမကြခင်နှလုံးသွေးကြောပြတ်တော့ကြောက်လဲကြောက်နေပါပြီတို့ကကြောက်လဲကြောက်နေသူနှလုံးသွေးကြောသူပြတ်တော့မှမကြမြင်အဲ့ဒီအလေပိုင်းတိုင်းလေးမှာအဲ့တော့ကျွန်တော်တို့ဆက်ပြီးတော့မှပြေးပေးကြပါစို့လို့နော်အဲ့တော့လူငယ်တွေကအခုကျူးစားပေးနေတယ်ဘကူတိုင်းမှာလည်းကျူးစားပေးနေတယ်အဲ့ဒီအရာတွေနဲ့ကျူးစားပေးနေတယ်အဲ့ကျူးစားပေးနေတဲ့အရာတွေအားလုံးကိုပြေးပေးကြပါစို့ခုလဝင်နေတာအခုအလေပိုင်းတိုင်းမှာရှိနေတယ်တော်လိုင်းအင်အားစုတွေအဲ့ဒါလေးကိုဦးလာရဲ့အမြင်နဲ့ပါဟိုအပိစလာပြောတယ်ဟုတ်ကဲ့အလေပိုင်းတိုင်းကကျွန်တော်တို့နိုင်ငံအတွက်အရေးကြီးပါတယ်နော်အသေးနှလုံးကိုကျွန်တော်တို့အပြားမှာကျွန်တော်ပြောနေတဲ့စကားတိုင်းပဲလေကျွန်တော်တို့ကပလင်ကိုတက်လို့မှာဟာရှင်းရှင်းနဲ့ကျွန်တော်တို့ကပလင်ကိုတက်လို့မှာပလင်ကိုတက်ထိုင်မှာတန်လျက်ကိုတက်ယူမှာအတန်လျက်ကိုတက်ယူမှာဖြစ်တဲ့တွေသူတို့ကိုကျွန်တော်တို့အဲ့တန်လျက်ကိုရမှာရမှာပြောချင်တာနေပြည်တော်ရမှာရမှာနေပြည်တော်ကိုကျွန်တော်တို့ရအောင်ယူမှာအဲ့တော့နေပြည်တော်ရအောင်ယူမှာဖြစ်တဲ့တွေသူတို့ကသူတို့ဒီပြည်တော်ကိုကြောင်းလာတာသူတို့ကိစ္စပါဒါပေမဲ့လောလောဆယ်ကျွန်တော်နေပြည်တော်ကိုဝိုင်းရင်သူတို့ကိုကျွန်တော်ထောက်ထားမှာကျွန်တော်တို့သူတို့လက်ကားသူတို့ကိုကျွန်တော်တို့ပိတ်ဆို့မှာဒါပေမဲ့အဲ့ဒါသွားဖို့အတွက်အသေးစိတ်ကတော့ဒါကျွန်တော်တို့ထက်စာရင်ဒါတိုင်းသားစစ်ကောင်းဆောင်ပြင်ရတာဇာနာလဲပါလေအခုပဲကျွန်တော်တို့ကဆိုးရင်တာဖြစ်တဲ့အတွက်နေပြီပေါ့ဘကိုးတိုင်းမှာရွာတွေမှာကျွန်တော်ကြားနေရပါလေရွာတွေမှာသူတို့အနိုင်ကျင်ဘကိုးတိုင်းရဲ့နေတွေမှာနေစအုပ်တိုက်ပွဲဖြစ်နေတဲ့ရွာတွေပေါ့နော်ရန်ကုန်မန္တလေးကတခြားနာရွာတွေစစ်ကောင်းမြေဝိုင်းကရှိတဲ့ရွာတွေဒီရွာတွေမှာသူကခေါ်ပြီးတော့တအင်းသေးတယောက်ကစစ်တယ်မလိုက်မနေရပတ်စံ30သိန်းပေးရမယ်30သိန်းပေးရမယ်အနိုင်ကျင့်တယ်မိရှူတာကြီးလို့အဲ့ဒါကိုတော့အထူးသတိထားဖို့လိုပါတယ်အဲ့တော့အမေအဲ့ဒီမှာရှိတဲ့ပြည်သူပြည်သားတွေကလည်းညီညီပါတယ်အမေတေသာတစ်ခုကတော့အဲ့ဒီနေရာတွေအားလုံးကိုကျွန်တော်လာဖို့လာပါ
အဲ့ဒီဘက်လည်းစီရင်ပြင်ဆင်နေမှုတွေအားလုံးဒီသက်ဆိုင်ရာအကောင်းဆောင်တွေအကုန်လုပ်နေပြီလားပါဒါပေမဲ့ဒီအချိန်မှာအဲ့ဒါကိုဆုတ်ကပ်ဖို့ပြောသူဒါကြီးကအချိန်ကြိုက်ထုတ်ကြတာကျွန်တော်တို့နိုင်နေတဲ့အနိုင်တခုပေါ့ကျွန်တော်တို့ရဲ့ဘောလုံးဝဲတပွဲလို့အချိန်ရှိလာကိုတန်းအောင်လုပ်တာအဲ့ဒီသူတို့ရဲ့လောက်ထားတဲ့အကွက်ထဲကိုမဝင်ပါနဲ့ဟုတ်ပါတယ်သူတို့မချင်ရတယ်သူတို့ပေါ်တာဖမ်းနေတာလေသူတို့စစ်တဲ့မဝင်မင်းကြီးကမပြောဘဲနဲ့လည်းပေါ်တာတွေဖမ်းနေတာပဲစစ်တဲ့မဝင်မင်းကြီးကပြောပြီးမပြောဘဲနဲ့အကြောင်းမျိုးမျိုးကြပြီးပြပြီးတော့ సైకిల్ တားပြီးတော့ဟိုဟိုသူတို့မကြိုက်တဲ့လူတွေဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်သူတို့လူတွေကိုအကြောင်းပြပြဖမ်းနေတာပဲအခုကကြတော့သူတို့ကသူတို့လက်အောက်ကဲကိုမရောက်ရအောင်လုပ်တာအဲ့ဒါလုပ်တာဆိုတာကလူလေကူကူနဲ့လုပ်လို့ရတဲ့အရာလည်းမဟုတ်ဘူးဆိုတာသူတို့သိကြည်တာတွေးတိုးဆန်းတာအဲ့တွေးတိုးဆန်းတာဖြစ်တဲ့ပုဂိုးတိုင်းတဝိုက်မှာရှိတဲ့ပြည်သူတွေဥပမာစကိုင်းတိုင်းမကွေးတိုင်းမှာရှိတဲ့ပြည်သူတွေမန္တလေးရန်ကုန်မှာရှိတဲ့ပြည်သူတွေအားလုံးအတွက်ကတော့ဝေးကြီးပွဲကောင်းလာတော့မှာပါပြောချင်တာကတိုင်းသားနေပြည်တော်မှာဖြစ်ခဲ့တဲ့ပွဲကြီးပွဲကောင်းမျိုးတွေကျွန်တော်တို့ဒီမကြခင်ကူးဆက်တော့မှာအဲ့ဒါကိုမဖြတ်တန်းပဲနဲ့ကျွန်တော်တို့တော်လိုက်မပြီးပါဘူးကျွန်တော်တို့ကပလင်ကိုတက်လို့ပါအဲ့တော့ပလင်မှာရှိတဲ့သူတို့ရဲ့တန်လျက်ကိုယူပါပြောချင်တာကစိတ်တုံးကိုယူပါနိုင်ငံတော်ကိုကျွန်တော်တို့ပဲအုပ်ချုပ်ပါနိုင်ငံတော်မှာ NUG အစိုးရအပါအဝင်တိုင်းသားပြည်သူများပါဝင်သောဖက်ဒရယ်အစိုးရပဲရှိရမှာစစ်ကောင်စီဆိုတာမရှိတော့ပါဘူးအဲ့ဒီအတွက်ကျွန်တော်တို့ဒီအလဲပိုင်းတိုင်းကအလွန်အမတန်ရေးကြီးတယ်အဲ့ဒီအလဲပိုင်းတိုင်းတောင်ပိုင်းတိုင်းဆိုင်ရာစစ်တေသမှုတွေနောက်ပိုင်းတိုင်းဆိုင်ရာစစ်တေသမှုတွေအလဲပိုင်းတိုင်းဆိုင်ရာစစ်တေသမှုတွေကျွန်တော်ပြောနေကြစကားတစ်ခုရှိပါတယ်တိုင်းသားစစ်ဦးစီးချုပ်များကောင်စီဒါကျွန်တော်ပြထားတဲ့နာမည်ပါအဲ့ဒီစစ်ဦးစီးချုပ်များကသူတို့လိုလုပ်ပါတယ်အဲ့အားလုံးဒီစုပေါင်းပြီးလှုပ်ဆောင်နေတာပါဒီခုပြောက်ကအားရစရာနော်ပါဘူးအေးကိုဥပမာယူပါရခိုင်တဲ့အေးဟာတနင်္ဂနွေလုံးမှာရှိတယ်ဝေါအိုးရခိုင်တဲ့အေးဒီတနင်္ဂနွေလုံးမှာရှိတယ်ရခိုင်ပြည်နယ်မှာယူပဲရှိတာမဟုတ်ဘူးပြင်းမှာလည်းရှိတယ်ကရင်ပြည်မှာလည်းရှိတယ်ကချင်မှာလည်းရှိတယ်ရှမ်းမှာလည်းရှိတယ်ပဲခူးမှာလည်းရှိတယ်နေပြည်တော်မှာလည်းရှိတယ်အဲ့ဒါဥပမာတစ်ခုပဲပြောတာအဲ့တော့တနင်္ဂနွေကျွန်တော်တို့ဒီတနင်္ဂနွေလုံးမှာရှိတယ်အဲ့မဲ့သူဒေသတွေဒေသတွေခွဲထားတယ်စုပေါင်းပြီးတိုက်နေကြတယ်မပြောတာပဲရှိတယ်မတိုင်ပင်တာပဲရှိတယ်မထုတ်ပြန်တာပဲရှိတယ်ဒါပေမဲ့လက်တွေ့အခြေအနေမှာတကယ်လုံနေပါတယ်ကျွန်တော်တို့မြေဦးတော်လိုင်းရေးမှာရှိတယ်ကျွန်တော်တို့ PDF တွေကိုအေးအေးကူညီထားတာအများကြီးပါအဲ့ဒါအရှိတရားပါအေးအေးဒီကျွန်တော်တို့တော်လိုင်းရေးတွေအားလုံးကိုဝိုင်းတိုက်ပေးနေတယ်ဝိုင်းကူညီပေးနေတယ်ဝိုင်းပြီးတော့ထောက်ပံ့ပေးနေတယ်ဝိုင်းပြီးတော့အကုန်လုံးလုပ်ပေးနေတယ်ထိုးကြီးလည်းကောင်းပဲခရင်ရှိပါတယ်နော်ခရင်နော် KNU ရှိပါတယ်ထိုးကြီးကောင် KNU ရှိပါတယ်ဒီနေရှိပါတယ်ချင်းနေရှိပါတယ်အခုဆိုမုံနေလဲပါလာပါအဲ့တော့အလဲပိုင်းတိုင်းမုံတော့ပါလာပြီအလဲပိုင်းတိုင်းကိုကျွန်တော်တို့ဝိုင်းပါဝိုင်းလာတော့မဟုတ်ဘူးဝိုင်းတာဆရာနော်အချိန်မကြသေးလို့မလုပ်တာပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပြည်သူတွေအားလုံးလက်ခံပါပါဟာကျွန်တော်တို့ဒီအလဲပိုင်းတိုင်းကိုအာရုံစိုက်နေအဲ့ဒီအချိန်မှာသူတို့ဒီဘသူအနိုင်ကျင့်မလဲရွာသားတွေကိုအနိုင်ကျင့်ပါလက်လမ်းမမီတဲ့ဟုတ်တယ်အဲဒီရွာလူတွေမရှိတာတွေအမြောက်နေပြစ်တာတွေဝင်ပြီးတော့ဖမ်းဆီးတာတွေတိတ်ဆက်တာတွေသူတို့မျိုးစုံလုံးပါပါအားကြောင့်အလဲပိုင်းတိုင်းမှာရှိတဲ့လူတွေနောက်ပြီးတော့အထူးသဖြင့်ပဲခူးအေရီယာတဝိုက်မှာရှိတဲ့လူတွေအဲ့ဒါတွေအထူးယူဆိုင်ပါကျွန်တော်ပြောသည်မိမိရဲ့အိမ်သားတွေအလုံးစုံဆုံးမှာပြီးတော့တိုင်းသားကောင်းဆောင်များတော်လိုင်းကြီးကောင်းဆောင်များရဲ့စကားများကိုသိချာနားထောင်ပါသူတို့ညွှန်ကြားချက်တွေထုတ်ပါပါကျွန်တော်မနေ့ကပြောထားသလိုပဲကျွန်တော်တို့ဒီခိုးဆောင်ခိုးဝယ်စစ်တိုက်နေတာပေါ့နော်ကျွန်တော်တို့ဒီ2021ခုနှစ်စက်တင်ဘာ9ရက်နေ့နော်ဟုတ်ပါတယ်တရားဝင်ဒီသေးချိန်ညာပြီးတိုက်တာလားကျွန်တော်တို့ခိုးဆောင်ခိုးဝယ်တိုက်နေတာပေါ့ကျွန်တော်တို့ဒီလမ်းဆုံးကိုရောက်နေပြီကျွန်တော်တို့ဆင်မကြီးကတလန်းချင်းလာနေပြီကျွန်တော်တို့ရှိသမျှအကုန်လုံးကိုကျွန်တော်တို့လမ်းဖော်လာပြီအဲ့တော့ကျွန်တော်တို့ဒီတိုက်ကိုတိုက်ပါဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်တို့ပြည်သူတွေကိုဝေဝါးပါအောင်ပြည်သူတွေစိုးရိမ်ထိတ်လန့်ပါအောင်သူတို့ဒီမျိုးစုံနဲ့ကျွန်တော်တို့လူပေါ့သူ့လူဖြစ်အောင်စူးစမ်းနေတာပြောကြတာသူစစ်ထဲရောက်ဝိုင်းရင်သူ့လူဖြစ်ပြီလေသူစစ်တပ်မိသားစုဖြစ်ပြီလေအာဏာရှင်မိသားစုဖြစ်ပြီအဲ့ဒါကိုကျွန်တော်တို့ကအရောက်မခံဖို့အတွက်ကျွန်တော်တို့ကတွေးရည်ရည်နဲ့လုပ်ပြရမှာပါကော်လင်းကိစ္စကိုလည်းပြောကြပါလေဟုတ်ပါတယ်ကော်လင်းကဒါထုတ်တယ်တို့တို့လည်းပြန်တိုက်ပါပဲတို့ကတော့တို့ဆိုရှယ်တဲ့နေရာပြန်တိုက်ပါပဲဒါပေမဲ့မပူပါနဲ့ကော်လင်းမှာကျွန်တော်တို့ရဲ့တိုင်းသားစစ်ကောင်းဆောင်ကြီးတွေဆောင်ပြီးပါမပူပါနဲ့တို့ကတို့လုံးပါပါဘသူမှလိုလေကိုကူနဲ့ပြန်မပေးပါဘူးဘလုံးဝဲတပွဲသူတို့ကိုလည်းအပိခံရမယ်သူလည်းအပိခံရမှာကျွန်တော်တို့ကဂိုးသွင်းဖို့ရည်ရည်တာအခုကျွန်တော်တို့ဂိုးတွေအများကြီးသွင်းထားပြီလားနောက်ထပ်လည်းမကြခင်ဂိုးတွေသွင်းအောင်ပါပါအဲ့ဒီဂိုးသွင်းခါတဲ့အခါမှာကျွန်တော်တို့ဘက်ကအာကစားသမားတွေစိတ်တက်ကြပါအောင်စိတ်ပန်းသွားအောင်တို့စူးစမ်းနေတယ်သူတို့ရဲ့တိုက်ွက်တခုပါအဓိကကသူတို့ကအားလုံးကိုစစ်တဲ့ဝေစီချင်တာမဟုတ်ဘူးပြည်သူကို၆တာပြည်သူကိုကြောက်လန့်အောင်လုပ်တာအဲ့ဒီကပြည်သူကိုသူတို့စီးရင်ကောက်ပြီးတော့သူတို့လူဖြစ်အောင်ပတ်ဖို့ပြင်ခိုင်းတာဒီသဘောပါအဲ့တော့အဲ့ဒီ calling ကဒီစစ်သားတွေကပြန်ပြီးတော့တခြားနေရာကိုသွားတာ ਨੇ အလိုလိုလျောက်ဒီ online လက်ထဲကိုရောက်မှာပါနော်အဲ့တော့ဒါတွေက CA ပြည်တွေပါနော်အဲ့တော့ကြာသွားလဲခဏပဲဖြစ်မှာပါနော်သိပြီးစိုးရိမ်စရာမရှိပါဘူးနော်ပြောတဲ့ပုံစံကတော့
Yes. ဘေးရဲ့အစ်ကပြည်သူတွေပေါ့ဟုတ်တယ်ဟုတ်တယ်ဘေးရဲ့အစ်ကပြည်သူတွေအစ်ကပြည်သူတွေပဲဘေးရဲ့အစ်ကပြည်သူတွေပဲဖြစ်တဲ့အတွက်အေးဘေးရဲ့အစ်ကပြည်သူပဲဖြစ်တဲ့အတွက်ပြည်သူသားလည်းမိတယ်ကျွန်တော်တို့ပြည်သူပဲကျွန်တော်တို့အစိုးရလည်းပြည်သူပဲကျွန်တော်တို့ပဲကျွန်တော်တို့အာဏာကိုကျွန်တော်တို့ယူနေတာကိုယ်အာဏာကိုကိုမယ်ကိုလက်ထဲမှာကိုမယူထားတဲ့အခါကျတော့သူတို့အမိတ်တွေထုတ်
လို့မကြုံမလို့ကြုံပိုင်စီတီးများအောက်ထဲဝင်သွားရင်ကြုံမဲဖြစ်မှာသူတို့ဒီကြုံတစ်စိတ်ရိုက်မှာကျွန်တော်တို့ကသူတို့ကြုံတစ်စိတ်ရိုက်တော့မှာကြုံတစ်စိတ်တုံးနေပြီမှာအဲ့ဒီတော့ကျွန်တော်တို့နီးမျိုးစုံနဲ့ရှောင်ရှားမယ်ဒါပေမဲ့အဲ့လောက်စိတ်မပူပါနဲ့ရှောင်ရှားဖို့နီးလန်းနေအများကြီးဖြစ်လာမှာဒါပေမဲ့လောလောဆယ်အနေထားပြီးမိခင်အိမ်မိမိအိမ်အားလုံးတို့ဆုံးမှာဒုတိယအလုံးကျိုးဆုံးဒီအန်ယူဂျီထိတ်ထုတ်သောနေမြေများပါကပါတီထိတ်ထုတ်သောနေမြေများနောက်တစ်ခုသို့ဆိုရင်တိုင်းသားညီကိုမောင်မတွေထိတ်ထုတ်သောနေမြေများအလုံးကျိုးဆုံးမှာအဲ့ဒီဒေသတွေမှာလည်းပြုပြုတိုးတက်မှုတွေအများကြီးနဲ့ပြည်စင်မှုတွေလှုပ်ထားပိတ်တာပါနောက်ဆုံးတစ်ခုမဟုတ်ရင်တော့တက်နိုင်တဲ့လူများတော့နေဆက်ကိုထွက်ခွာခြင်းပေါ့ဒါကတော့ပုံလုံးကြုံပါလေပါစပို့နဲ့ထွက်ခွာနိုင်တဲ့လူများကနိုင်ငံတကာကိုထွက်ခွာလာမှုလို့ဆိုပါတယ်ဒါကတော့သိကြပါတယ်ဟုတ်ဒီမှာကျွန်တော်တခုလေးတစ်ချက်လောက်ပေါ့နော်ကျွန်တော်တို့ဒါအချက်ပြုကြတာတစ်ချက်ဟုတ်အန်ယူဂျီကတော့အစတော့ကဒီလမ်းကြောင်းကိုစထွက်တဲ့အခါမှာနိုင်ငံတကာတာဝန်ခံလမ်းကြောင်းကိုစထွက်ပါတယ်အဲ့ဒီမှာကျွန်တော်တို့ဂျပန်အထက်လွှတ်တော်အောက်လွှတ်တော်ကိုရီးယားအထက်လွှတ်တော်အောက်လွှတ်တော်ပြင်သစ်အထက်လွှတ်တော်အောက်လွှတ်တော်အနောက်ဥရောပအထက်လွှတ်တော်အောက်လွှတ်တော်တွေမှာတရားဝင်တင်ပြထားတာက PDF တွေရဲ့ EAUS တွေရဲ့တိုင်းဒါကကိုရေးတော်လင်းလက်နက်ကြိုင်များနဲ့လိုကဲ PDF တွေဖြစ်ပါတယ်เนาะအဲ့တော့နိုင်ငံတကာကအတိမတ်ပြထားတဲ့ဒီနယ်မြေတွေစီကိုအလဲပိုင်းတိုင်းမှာရှိနေတဲ့လူဆက်တဲ့လူငယ်တွေအတွက်တကားပွင့်ပေးထားပါတယ်ဒါတရားဝင်ပါတော့ဒါကကမိုင်းရအတိမတ်ပြထားတဲ့နေရာအချမ်းမဲစစ်ကောင်စီအခုခေါ်မဲ့နေရာတွေကဟိုအတိမတ်ဆိုတော့ကမိုင်းရအတိမတ်မပြူသူကအခုစစ်တဲသားဝင်มาပြောနေတာသူ့ရဲ့ area ကကျင်းမြောင်းတယ်ကျွန်တော်တို့ဒီ PDF တွေနဲ့ EAUS နဲ့တိုင်းဒါကကွေတော်လိုင်းလက်နက်ကန်ကြီးရဲ့ဒီကျွန်တော်တို့ area တွေကကျယ်ပြန့်နေဒီ area ကျယ်ပြန့်တယ်ဆိုတာဒီကမိုင်းနဲ့အချိဆက်ရှိနေတဲ့အရာကိုကျွန်တော်ကပြောပြချင်ပါတယ်အဲ့ဒါကြောင့်မလို့ဒီနယ်မြေတွေကိုဒီနယ်မြေတွေဒီအလဲပိုင်းတိုင်းမှာရှိနေတဲ့မျိုးဆက်တဲ့လူငယ်တွေအားလုံးအလဲပိုင်းမြန်မာတိုင်းနိုင်ငံလုံးမှာရှိနေတဲ့မျိုးဆက်တဲ့လူငယ်တွေအားလုံးအတွက်เนาะကဘာကြီးနဲ့အချိတ်ဆက်ပြန်ပြီးတော့မှပေးလို့ရတဲ့နယ်မြေဖြစ်ပါတယ်မပိတ်သွားဘူးเนาะသူတို့ဘက်ကတိုးလို့သူတို့တွေဘက်ကနေပြောမှအတွေးခေါ်ဉာဏ်ပညာနင်းစွာနဲ့ပြောနေကြတော့ညာလည်းပဲဒီနယ်မြေတွေဒီကဘာကြီးနဲ့အချိတ်ဆက်ရှိတဲ့နယ်မြေတွေဆိုတာကိုဒါကျွန်တော်တို့ခြားပြခြင်းပါတယ်ကုလားဝဲမြောင်းလို့ရှိတယ်ပြောဟုတ်ပါတယ်ကျွန်တော်တို့ဒီလူမျိုးနယ်မြေတွေကိုထွက်လာလို့ကျွန်တော်တို့ဘဝသစ်ပဲရမှာနိုင်ငံတကာနဲ့လက်ချိတ်ဆက်လို့ရတယ်နိုင်ငံတကာကိုလည်းထွက်ခွာလို့ရတယ်ဘဝတွေလည်းတည်ဆောက်ယူလို့ရတယ်ပြန်နေပြီးတော့အချိန်ပြေးခုနိုင်ငံကောင်းဖို့အတွက်လည်းပြန်လည်လုပ်ယူလို့ရတယ်နိလန်နေခွင့်ရတယ်အများကြီးဖြစ်လာမှာပါကျွန်တော်တို့ကဒီရွေးချယ်တာကဟိုတယောက်ကမေးတာလို့ password နဲ့ထွက်ရင်စိတ်ချရမလားဆိုတော့စိတ်ချရပါတယ်ပတ်စပ်ပေးရင်အကုန်စိတ်ချရ password နဲ့ထွက်နိုင်လို့ကပတ်စပ်ချမ်းသာလို့ထွက်နိုင်တာလေလေစက်မှာအဲ့ဒီဂိတ်မှဒီလေဒီလေစိတ်မှာကြည့်တယ်သူတို့ထောက်လိုက်ရေးပတ်စပ်ပေးပြီးထွက်ပေါ့ဒါပုတ်ပြီးလဲလဲမယ်လေပတ်စပ်ရှိလို့နိုင်ငံသားကို password နဲ့ထွက်နိုင်တာအဲ့တော့ password နဲ့ထွက်ရင်စိတ်ချရပါလေပတ်စပ်ပုံပြီးပေါ့ကိုတက်နိုင်တယ်လို့ပေါ့အဲ့တော့ပြောချင်တာကနေဆက်ကိုလာနိုင်တဲ့လူကလေကိုကြီးကိုကနဲ့ရောက်အောင်လာပါလူမြောက်နေမျိုးရောက်လာနိုင်တဲ့လူကလာပါဒါပေမဲ့လမ်းခီးလုံးလုံးစိတ်ချမှုတွေချိတ်ချမှုတွေပြောပြီနော်ကိုလိုအပ်ပါလေရောက်လာလို့လည်းဘာမှအားငယ်ကြာမရှိပါဘူးလုံခဲ့တဲ့၃နှစ်နေတာမဟုတ်ပါဘူးအကုန်လုံးအဆင်သင့်တွေဖြစ်နေပါပြီအဲ့တော့ကျွန်တော်တို့ပြောချင်တာကကျွန်တော်တို့ဘဝတွေမပြောက်သွားပါဘူးကျွန်တော်တို့ဘဝတွေကပုံပြီးတိုးတက်လာဖို့ပဲရှိတယ်ပုံပြီးအရှိဟိုအကောင်းကြီးပဲဖြစ်လာတော့မှာဖြစ်တဲ့လူတွေအဲ့တော့ဒီကျွန်တော်တို့ဒီဘာမှစိတ်တက်မကြဘူးเนาะ calling ကိစ္စကိုပြောချင်ပါတယ် calling ကိစ္စကကျွန်တော်တို့လက်ထဲမှာပဲရှိပါတယ် calling ဘရောမှမကြဘူးမကြစေရပါဘူးကြိုးရင်းကြည့်နေနေပါ calling ကကျွန်တော်ပြောပြီနော်အဲ့တော့ calling ကဘရောမှကြစေရအကြောင်းကိုမရှိဘူးစစ်ရေးဆိုတာအလွန်အမတန်ကြေပြောပါတယ်ကျွန်တော်လည်းနားမလည်ပါဘူးအမေစိတ်ချပါကိုလင်းဟာတိုင်းသားစစ်ကောင်းတော့ကဲနော်ဒီလောက်ပြောရဲဆိုရင်တော့ဒါတခုခုတော့တခုပေါ့နော်အဲ့တော့ဗာလဲဆိုတာတော့ကျွန်တော်တို့မကြခင်သိရမှာပေါ့နော်ရှင်းရှင်းပြောရင်စစ်မြူတာတွေစစ်ပန်းတာတွေစစ်လောက်တာအမျိုးစုံရှိမှာပေါ့ဗျာနော်သူတို့ကတိုက်တိုင်းရှုံးနေဟုတ်တယ်လက်တွေ့ပါတိုင်းသားတွေကိုယုံကြည်ကြတာပါ NGO ဥဆောင်နေတာမဟုတ်ဘူးလို့ကျွန်တော်အချိန်ချင်းပြောထားပါတယ်စစ်ရေးတွေတိုင်းသားစစ်ကောင်းဆောင်များဥဆောင်နေတာ NGO ကတပည့်အစင်နဲ့ရှိပါတယ်ဘာလို့လဲ energy ကစိတ်ဦးစီးတော့လည်းမဖြစ်နိုင်ဘူးလို့ကျွန်တော်ပုံမှန်လေးလေးပြောထားပြီးသားပါ energy ဒီတိုင်းသားစိတ်ကောင်းဆောင်တွေကဥဆောင်မှုအောက်မှာပဲရှိပါတယ်အဲ့ဒါအမှန်ပါဒါစီရင်တဲ့ပတ်သက်နိုင်ငံကြီးနဲ့ပတ်သက်ရင်တော့ energy ကတိုင်းသားစိတ်ကောင်းဆောင်များနဲ့တိုင်းသားနိုင်ငံကြီးပါတီများနဲ့ပူးပွဲပြီးတော့လှုပ်ဆောင်ပေးနေတာပါအဲ့တော့ပြည်သူများက
အဓိကကိုဒါကိုဒေသနားလေဝင်လို့ရတယ်အဲ့တော့မကြောက်ကြပါနဲ့အဲ့ဒီကြောက်တဲ့လူတွေအားလုံးအဲ့ဒီကြောက်တဲ့လူတွေအားလုံးကိုကျွန်တော်တို့ကသူတို့ကပို့ချောက်ပါဘူးအဲ့တော့သူတို့ဒီတိတ်တက်စင်တနက်ဆွဲပြီးလိုက်မှဖမ်းနိုင်ပါဘူးတိတ်တက်စင်နော်လက်တွေသူသမားလူတွေကိုတနက်နဲ့မပြည့်ရဲပါဘူးမယုံမရှိပါနဲ့မပြည့်ရဲပါဘူးသူတို့ဒီခိုးကြောင်ခိုးဝဲပဲမီးရှို့ရဲတယ်ခိုးကြောင်ခိုးဝဲပဲပုံကျဲရဲတာလမ်းပေါ်မှာပေါ်တင်ကြီးတိတ်တက်စင်လူတွေကိုဆွဲချပြီးတော့သူတို့မလုပ်ရဲပါဘူးဘတော်မှလည်းမလုပ်ရဲပါဘူးသူတို့ခိုင်းလည်းမလုပ်ကြပါဘူးအဲ့တော့ကျွန်တော်တို့ပြည်သူကစုလုံးစီးလုံးနေတယ်ဆိုရင်သူတို့ဘာမှမလုပ်နိုင်ပါဘူးဒါပေမဲ့ကျွန်တော်တို့မကြောက်ပါနဲ့ဆိုရင်မှုတော့ရှိတယ်ကျွန်တော်တို့လည်းဆိုရင်ပါလေဒါပေမဲ့တေချာတကူကကျွန်တော်တို့မကြခင်အောင်ပွဲလာတော့မှကောလင်းမပူပါနဲ့ကျွန်တော်တို့ထိန်းချုပ်နေမြေတွေပြန်မကြပါဘူးဟိုရဖို့ပဲရှိတာဒါပေမဲ့စီရေးရတို့ကစားနေတာတွေရှိတယ်ဒါကျွန်တော်အပြစ်မပြောဘူးအဲ့တော့နားလေတဲ့လူတွေအားလုံးကပြင်ဆင်ထားပြီးသားပါအဲ့တော့ကျွန်တော်တို့ပြည်သူတွေအခုချိန်မှာအာရုံစိုက်ရမှာအထူးသဖြင့်ကျွန်တော်တို့လူငယ်တွေသက်ဆက်ရှင်တွေနဲ့28နှစ်ကအမျိုးသမီးငယ်တွေသက်ဆက်ရှင်တွေ35နှစ်ကယောက်ျားလေးငယ်တွေပညာရှင်တွေကတော့သက်ဆက်ရှင်45နှစ်စိတ်တက်မကြပါဘူးသူတို့ဒီရှုံးနေတာကိုဝန်ခံပြီးသားအဲ့ဒါကိုကျွန်တော်သူတို့သွားတဲ့လမ်းကြောင်းကိုကျွန်တော်တို့အပါလေးစီးမျောပြီးလိုက်ရုံပဲအဲ့ဒီတိုင်းသူတို့ကိုကျွန်တော်တို့ဆုံးချပါအခုဒီလိုမျိုးအဖက်အရာပြူသွားပါမယ်ကျွန်တော်ပြောတဲ့ snowball effect ပေါ့ပါပေါ့နော် snowballing effect ကလည်းသူတို့ပြူသူတို့ပြိုနေပြီသူတို့ပြိုနေဆိုတာကိုသူတို့နောက်ဆုံးလက်နဲ့မချကျင်တဲ့အတွက်နောက်ဆုံးဒီကိုသုံးတာဒါပေမဲ့အဲ့ဒီနီးကလည်းကျွန်တော်တို့အတွက်အားသာချက်ပါသူတို့ဒီနီးကိုမသုံးရဲသုံးရဲနဲ့ထုတ်သုံးလိုက်တာသူတို့သိတယ်အဲ့ဒီနီးသုံးရင်ပြည်သူရဲ့တုံ့ပြန်မှုပါအမျိုးမျိုးလာမယ်သူတို့အာနာသိမ့်လိုက်တယ်သူတို့ဒီအာနာသိမ့်လိုက်တဲ့အချိန်မှာပြည်သူက88လို့တလားတွင်ငိမ့်မယ်လို့ထင်ခဲ့တာသူတို့မှားပွားပါတယ်လို့သူတို့ဝန်ခံထားပြီးသားအခုလည်းဒီနီးကိုသုံးလိုက်တာသူတို့မှားပြီဆိုတော့သူတို့ဝန်ခံရပါပြောပြီနော်မကြခင်ဝန်ခံရမှာပါကျွန်တော်တို့ပြည်သူတွေသုံးနှစ်တာရပ်တည်ထားတာမကြခင်ပြီးဆုံးတော့မှာဖိုင်နယ်တက်ပြီဖိုင်နယ်တက်ပြီဖိုင်နယ်တက်ပြီကျွန်တော်တို့ချန်ပီယံဖြစ်မှာပနတီမကန်ဘူးတော့အပီးချာတကယ်ပဲဝမ်းသာစရာပဲเนาะခုလိုမျိုးဟိုစိတ်ညစ်စရာရှိနေတဲ့ကာလမှာပေါ့เนาะဒီလိုမျိုးပြောပြီးတော့တဲ့ဦးလိုက်ဝင်တို့တကယ်ပဲကျေးဇူးတင်တယ်เนาะโอเคထပ်ပြီးတော့ဘာပြောလဲထပ်နောက်ထောင်ကြည့်အောင်เนาะအဲပနတီမကန်ဘူးဒီအပြည့်ဒီအပြည့်တနိုင်ကလုံးဘွေးယူကြတယ်ဟုတ်ကဲ့တနိုင်ကလုံးတနိုင်ကလုံးဒါကျွန်တော်တို့ဘွေးယူကြပဲနိုင်ငံကြီးနဲ့ပတ်သက်တဲ့ဟာတွေပေါ့အကုန်လုံးဒီလူဦးတော်လိုက်ကိုကျွန်တော်တို့ပါဝင်လာရရဲ့အကျိုးကျေးဇူးတွေကဘာတွေရရှိတယ်လဲဆိုတဲ့အခါကျတော့ကျောင်းကကြီးတော့တမိုင်းနေမှာเนาะဒါတွေမတင်ရဘူးကြော်ခဲ့တဲ့အရာတွေအခုဆိုအများကြီးပြန်တင်ရပြီအများကြီးမြန်မာနိုင်ငံကျောင်းအတီကျောင်းခင်းရတယ်နောက်မြန်မာပြည်မှာရှိနေတဲ့တိုင်းရင်းသားတွေတန်ဖို့လူမျိုးစုနယ်တွေတန်ဖို့တွေအားလုံးကိုဒါကျွန်တော်တို့တီကျော်ခွင့်ရသွားပြီအခုဆိုအဲ့တန်ဖို့တွေကမြင့်တက်လာပြီ final ဦးတက်နေပြီเนาะအဲ့တော့အခုဆိုလို့ရှိရင်လူဦးတော်လိုက်ဒီအလဲပိုင်းပဲကြံတော့တယ်အလဲပိုင်းအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့အသေးနှလုံးတက်တယ်တဲ့အဲ့ဒီအရာကိုကျွန်တော်တို့အာရုံစူးစမ်းရတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီကျွန်တော်တို့တနက်ပြစ်ပြီဆိုလို့ရှိရင်အဓိက main point တဲ့အဲ့ဒီအရာကိုပဲအာရုံစိုက်ပါနော်ဥရောပကဒီပြောပါဟိုပေါ်တာပဲဆွဆွဘာပဲလို့လို့ကိုရောက်တဲ့နေရာမှာကိုတာဝန်ချင်းပြီးပြီဟာလာသူတို့ ਨੇ သူတို့ပေါ်တာဆွဲခဲ့ရလို့ကိုကသူတို့နာအနီးနားရောက်သွားတယ်ဒီနော်သူတို့အနီးနားရောက်သွားတယ်ဆိုတော့အာအဒီဆွဲလေသူတို့အနီးနားကိုကိုတွေလွယ်လွယ်နဲ့ရောက်သွားတာဒီတိုင်းတော့မှသူတို့တွေကလုံယုံရေးတွေက1 2 3ချမ်းမှတ်ရတာ哦အဲ့တော့သူတို့ပေါ်တာဆွဲလိုက်ပြီဆိုလို့ရှိရင်သူတို့ရဲ့အနီးနားတော့လွယ်လွယ်နဲ့တော့ရောက်သွားနိုင်တဲ့အဆင့်ကြီးအများကြီးဖြစ်သွားမှာဆိုတော့ဝမ်းသာကြရည်ပဲအဲ့တော့သူတို့တွေအတွက်ကတော့ပြီးမလွတ်တဲ့ပွဲပဲလို့နော်ပြီးသူတရားစင်ရေယုံပြီးသူတရားစင်ရင်တဲ့ဓာန်တွေကိုကောင်းကောင်းခံရမယ်ပြီးသူလူတရားစင်ရင်တဲ့ဓာန်ကိုကောင်းကောင်းခံရမယ်အနေအထားမျိုးဒါကျွန်တော်တို့တွေးကြော်ရတော့မယ်အကြမ်းဖက်စစ်ကောင်စီရဲ့ပုံရိပ်တွေပါပဲဥပမာအပြစ်တာကျွန်တော်မေတီယိုပဲကြည့်နော်ပြီးသူလူတရားစင်ရင်ပြတာနော်ပြီးသူလူတရားစင်ပြတာလက်ဖြားနဲ့မတွေ့ဘူးနော်အကော်လို့ပေါ်လာပြီအဲ့ဒါလေအများကြီးပဲအဲ့တော့ပြည်သူတရားစင်ရေးတွေပြည်သူအုပ်ချုပ်ရေးတွေဒီအရာတွေအားလုံးကိုတို့တွေကမြန်မာနိုင်ငံအတွင်းမှာဒီ2024မှာအလူးအလိတ်ခံရမဲ့ကာလဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရပါပြီ။ဟုတ်အဲ့တော့ထိုင်းရောက်ရှင်မြန်မာတွေဟုတ်ဦးလိုက်ဝင်ထိုင်းရောက်ရှင်မြန်မာတွေရောအမေရိကန်ထိုင်းရောက်ရှင်မြန်မာများအားလုံးပေါ့နော်ကျွန်တော်ရဲ့ရွှေဆိုတာကျွန်တော်တို့စကလုံးနော်ကျွန်တော်တို့ခစ်တယ်လွန်ခဲ့တဲ့1888တည်းကျွန်တော်တို့သုံးခဲ့တဲ့စကလုံး88ဖွဲ့ကျွန်တော်ကထိုင်းကိုကျွန်တော်တို့ကရင်ကောင်လို့ခေါ်တာရင်ကောင်ဖမ်းတာဖိလစ်ပင်းကိုပါရိုက်တာပေါ့နော်အဲ့တော့ရွှေဆိုတာကျွန်တော်တို့သုံးခဲ့တဲ့စကလုံးပါเนาะဒါအဲ့တော့ထိုင်းရောက်ရွှေမြန်မာများကိုပြောကျင်နေအောင်တကဘာလုံးမှာရှိတဲ့ရွှေမြန်မာများကိုပြည်ပမှာရွှေမြန်မာများကိုပြောကျင်တဲ့စကားတစ်ပုံရှိပါလိမ့်မယ်နိုင်ငံရေးအနေနဲ့ရှုပ်ထွေးလာတဲ့အခါမှာဘုသူစကားကိုနားထောင်အောင်လဲဆိုတာအလွန်အမှန်ကြီးပြပါတယ်ကျွန်တော်လက်ခံထားတာကောအများလက်ခံထားတာကောမြန်မာနိုင်ငံမှာဒေါအောင်ဆန်းစုကြည်ပြီးဒုတိယကောင်းဆောင်ကိုနေကိုနိုင်ပါဒါကျွန်တော်တို့လုံးဝအပြည့်အဝလက်ခံတာပဲ။ဒီကိုမင်းကိုနိုင်ဟာ
老三书记一对沙土妹，老张给咱们路够用其他吧的。今天国民工呢也得接下来，也得代码来修理嘛的。大家业绩的钱来骗你啦，骗你啦！国民工呢把手的来。这是干哪啥没有呢？大家嘛不一定都表达，咱们安努吉是干路了，咱们都弄嘛的。咱们路也独立啊，刚上老三书记过沙土妹刚上国民工来。那咯，国民工呢啊，咱们路南美。那没一下过个回答了，民国来嘛，就压力压呢，该给呢压他了。其实是嘛，都那没啊，国宝物，那没热闹他宝了，国宝物，国宝物，但民国南国对，民说了，内文说的民国南国对，民国南说的就那没回答了。然后就那都以压力压压过，该给呢压他了。一点嘛嘛，国民国南也地接，你到来一个小路也地接的，今天到来一么来个也地接的阿罗。比如唐山书记那样个，杀土过出来，压他了，淹他了啦。我们过来呢，唐山书记呢，孙立伟的，伢子队伍嘛嘛，唐山书记过来呢，跟伊嘛比嘛吧，都没撇他了。唐山书记啊，你看见你撇哪个嘛？就对他比较吧。他叫我们过来啊，就那路阿他呀个包装撇的，我们过来不是个发表么嘞？把人家这些偷么嘞？说到地产拿到嘛，伢子阿龙阿们在业绩的，一定是搞过来，不多阿嘛，那你要去买路么听？เออกูมีกูไหนงานเนี่ยดีกว่าต้องจับมือดิลาบาลีเนี่ยกูดีจะไปมาเหมือนดีกว่าไปกูมีกูไหนเลยจดท้าบาลีจดรู้ได้ไม่ได้บาลีสุนีได้บาลีจดรู้เอชเชอร์ได้อารมณ์ทุกอย่างดีเนี่ยพี่บาลีแต่เมื่อจดรู้ที่ไหนนี่มือดียาวนี่เด้สุนีมือดียาวนี่ได้เช่นเดียวด้วยจดรู้พี่ดูดีตามยาอารมณ์ท้ายเอาชิมมามยาอารมณ์จะบาลูมาชิมเดชิมมามยาอารมณ์กูจะจ้าเจน่ากูมีกูไหนสักการกูสาวบินาทองมาแต่ในประเทศยี่สิบบาลีท้ายเอาชิมมามยาอุเลจดเจมาลีเสียแต่ไม่จ้าบาลีเนาะอกางซงเลยยัดนี่จ๋าเลยจนเราดูดิဒီမှာရှိနေတဲ့အနေထားကနေပြီးတော့တော်လိုင်းရေးကိုအပြည့်အဝအားပေးနေတယ်ဆိုတာလည်းယုံကြည်တယ်ထိုင်းရောက်ရှင်မြမာများရဲ့အားဟာတော်လိုင်းရေးကအဓိကအားအနေနဲ့ဒီပါနေပါတယ်တော့ထိုင်းမှာရောက်နေတဲ့စီဒီအန်ဒီကိုမောင်မမများအားလုံးကိုလည်းအားပေးကြပါလေအားမငယ်ပါနဲ့အားလုံးဒီအတူတူဖြတ်တန်းနေကြတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီတော်လိုင်းရေးကလက်တကမ်းပဲလို့တော့တယ်ကျွန်တော်တို့ဒီဆယ်မွန်ငါတို့အပြန်အိမ်ပြန်လဲမကြခင်ရောက်ပါတော့အမတ်ပြီးတဲ့ခိုင်ရကဘာကြီးဟုတ်တယ်အမတ်ပြီးတဲ့ခိုင်ရကဘာကြီးတော့ဩအမတ်ဝိုင်းပြီးနေတယ်ကဘာနိုင်ငံအတီးတီးကမြန်မာနိုင်ငံမှာရှိနေတယ်ကျွန်တော်တို့ PDF တရားဘလို့ EOS တရားဘလို့တော့ပါဝင်လှုပ်ရှားနေကြတဲ့မိဘကြီးကိုပေါ်တော့ဘလို့တန်တာကဘာကြီးအမတ်ပြီးနေတယ်အဲကျွန်တော်တို့တွေကအဲ့တည်းမှာပါဝင်နေတယ်တော့အကြမ်းဖက်စစ်ကောင်စီရဲ့နေနေပေးကဘလောက်ပဲကြံ့တော့လဲဆိုတာဒါကျွန်တော်တို့တွေးတိုက်မြင်ကြည့်သလိုရှိတယ်ချင်းချင်းလေးပဲကြံ့တော့တယ်တို့ဒါလောက်ပါပဲအဲ့ဒါအဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့လက်ရှိအခြေအနေကတော့ကျင်းမြောင်းတဲ့ဘဝကိုရောက်သွားပြီသူတို့ရဲ့ဥပဒေကသူတို့ကိုပြန်ပြီးတော့မှဒုက္ခဖြစ်စေတဲ့အတွင်ပြေမျိုးကိုရောက်သွားပြီ။နောက်ပြီးတော့ကျွန်တော်တို့ကဒီလူဦးတော်လည်းရို့ပါဝင်ခဲ့ပါဆပြီးတော့ပါလက်ကြောင့်ဆတဲ့ဟာအပြည်ပြည်ဆိုင်ရာဥပဒေနဲ့ဆခဲ့တာဆိုတော့ကျွန်တော်တို့ရဲ့ဘဝတွေမှာ2018မရှိတော့အခုသူတို့ထုတ်တဲ့ဥပဒေတွေအားလုံးအားလုံးကဘာနဲ့တူလဲဆိုတော့ရေးသေးနဲ့တူတယ်။ရေးသေးနဲ့တူတယ်အဝင်ရမယ်အထွက်မရှိဘူး။ကျွန်တော်တို့ကကပိုင်းနဲ့အခြေဆက်ရှိနေတာ။ကျွန်တော်တို့ဒီပြည်သူလူထုကပင်လယ်ကြီးလိုပဲ။နော်ကပိုင်းနဲ့အခြေဆက်ရှိနေတာ။အဲ့တော့အကြမ်းဖက်စစ်ကောင်စီကအခုကသူကလည်းသူပုတ်กว่าပြီအထဲထဲမှာသိသွားမှာခါကြလို့ကျွန်တော်တို့အကြမ်းဖက်စစ်ကောင်စီအဖွဲ့တွေကိုဖမ်းဖို့နှက်ဖို့လုပ်ဖို့အရန်ခက်ခဲမဲ့တင်နေတာကျွန်တော်တို့တိုင်းပြည်လုံးကချင်ကယားကရင်ချင်းဘာမမော်ဒကရှာအခုလို့ဟိုဘယ်လိုပြောမလဲတက်တက်ကြွကြွနဲ့ကြိုးစားကြတဲ့ခါကြတော့အကြမ်းဖက်စစ်ကောင်စီရဲ့ဘဝပြင်းပြင်းနဲ့ဘာဖြစ်လာလဲအပုံနဲ့နေပေါ်လာတယ်ဒါအပုံနဲ့နေပေါ်လာဟုတ်တယ်မလားအခုဆိုလို့ရှိရင်မယောင်လိုင်းရဲ့အပုံနဲ့เนาะမူရီစီဝါတွေနဲ့ပတ်သက်တဲ့အပုံနဲ့နေပေဆောက်ချိန်နဲ့ပတ်သက်တဲ့အပုံနဲ့နေအများကြီးထွက်လာတယ်ဒါပါလဲဆိုတော့ရေတီရဲ့အပုပ်နဲ့ဒါစင်းသဘောကအဲ့လိုမျိုးရှင်းလိုက်အဲ့တော့သူတို့မှစီးထွက်မှုမရှိတော့ဒါသူတို့ရဲ့နောက်ဆုံးဆုံးကာလစီးထွက်မှုမရှိတော့အဲ့တော့အဲ့လိုအခြေပုံရောက်နေပြီဆိုတော့ဒါကျွန်တော်တို့ final လဲတက်သွားပြီအားလုံးပြင်ဆင်ဖို့အတွက်ဒါအထူးသတိဝိရိယနဲ့ရှိဖို့ပါပဲเนาะအဲ့တော့ဥလိုက်ဝင်နေတဲ့မြန်မာပြည်မှာရှိနေတဲ့လူငယ်တွေကောဒီကမ္ဘာတစ်ဝက်မှာရှိနေတဲ့ online ပတ်တော်သူပတ်တော်သားတွေကောအားလုံးဒီလူတော်လိုက်မှာ final မှာဘယ်လိုမျိုးအပိကတယ်ပေါ့ final မှာအဓိကကျွန်တော်တို့ပြောချင်တာက final ရောက်နေပြီ final ရောက်နေပြီဖြစ်တဲ့အတွက်ကျွန်တော်တို့ဒီတွန်းရမယ်ပြေးရမယ်ပို့ပြီးတော့မာရသွန်ပြေးပွဲဆိုနောက်ဆုံးချိန်မှာကျွန်တော်တို့ဒါစနစ်မလားတင်ရတော့မှာကျွန်တော်တို့အပြက်ပြက်သားသားကိုစနစ်မလားတင်မယ်ပို့ပြီးစူးစမ်းမယ်ပို့ပြီးအတောက်ထားမယ်ပြီးတော့အစုစကားကိုယုံရမလဲဆိုတာကိုတရားနာထောက်ပါနားမရောက်ပါနဲ့ကိုမင်းကိုနိုင်ကိုတော့ကြောက်ကျွန်တော်တင်ထားတာကိုမင်းကိုနိုင်ဟာကျွန်တော်တို့အကြံကြီးရသုံးတော့ကျွန်တော်ရဲ့လူလူကောင်းကောင်းအဲ့တော့ကိုမင်းကိုနိုင်ဟာသူတယောက်တည်းလှုပ်ဆောင်နေတာမဟုတ်ပါဘူးအားလုံးကိုချိတ်ဆက်ပြီးတော့တကယ်ကိုစူးစမ်းပေးနေတာပါအဲ့တော့ကိုမင်းကိုနိုင်ကိုတိုင်ကလည်းထုတ်ပြီးတော့ပြောကြားနေတာတွေရှိပါတယ်အဲ့တော့ကိုမင်းပြောတဲ့စကားကိုနားထောင်ပါကိုလှုပ်ကြရာရှိတယ်ကိုကြရာတာဝန်ကနေဆက်လှုပ်ပါအ
နှမ်းစီတဲ့နဲ့စီမဖြစ်ပေမဲ့လည်းဦးနှမ်းစီပေါင်းပြောင်းများစွာနဲ့ကျွန်တော်စီဖြစ်နေတာကိုလည်းမြင်နေရပါပြီ။အဲ့မှာဘဲစီစစ်စစ်တွေကိုစားရပါပါ။ဒါပေမဲ့ဘဲစီစစ်လို့ကျွန်တော်တူတူမှတော့ကြောက်ရတယ်။ဟုတ်တယ်။အဲ့တော့ကျွန်တော်တို့ဒီစီအများကြီးရနေပါပြီ။လူငယ်များစိတ်တက်မကြနဲ့။မတွေ့ဝေနဲ့မချောက်ထားနဲ့မကြောက်ပါနဲ့။နော်။ကြောက်တရားနဲ့မတုတ်ပြန်ပါဘူး။ကျွန်တော်တို့ဒီကွေးစီညီညွတ်စွာနဲ့အားလုံးအုပ်စုလိုက်နေပါ။တယောက်ကဲမသွားပါနဲ့။တယောက်ကဲအပြင်မထွက်ပါနဲ့။အမောက်ကဲမှမသွားပါနဲ့။ကိုယ်မှာကိုနေပါ။ထိုင်ရောက်ရှိမြန်မာများအနေနဲ့လည်းကိုလုံနေကြအလုံးများနေအားလုံးအတိုင်းပဲဆက်လက်ပြီးလှုပ်ဆောင်ပေးပါအားလုံးရဲ့ပူပေါင်းပါဝင်နေမှုဘူတိုင်းပူပေါင်းပါဝင်မှုကြောင့်ကြော်လန့်ရေးကြီးအွေကြီးတွေ့နေတဲ့အောင်ပွဲကိုနေရတာသူတယောက်ကောင်းမဟုတ်ပါဘူးအားလုံးပါရေသူအားလုံးပါတယ်ဒီကောင်မောင်မတွေအားလုံးပါတယ်ဒီထဲမှာထိုင်ရောက်ဒီကောင်မောင်မများကိုရီးယားရောက်ဒီကောင်မောင်မများစင်ကူးရောက်မလေးရှားရောက်နိုင်ငံတကာရောက်ဒီကောင်မောင်မများအားဤဘေးမှာရှိတဲ့ဒီကောင်မောင်မများရဲ့အားရေမြန်မာရှိနေတဲ့PDF များရဲ့အားအဲ့ဒီအားလုံးပေါင်းပြီးတော့တိုင်းသားညီပေါင်းမများရဲ့ဦးဆောင်မှု NGO ရဲ့နိုင်ငံရေးရလက်တွဲဆောင်ရွက်မှုအမြင့်ကြီးမှုအမြင့်ကျယ်မှုဒါတွေအားလုံးနဲ့ပွားနေတာဖြစ်တယ်မကြောက်ပါနဲ့အားလုံးစဉ်းစားနေပါလေနော်အားလုံးကိုစဉ်းစားနေပါလေထိုင်းရောက်ညီပေါင်းမများကိုပြောချင်တာကထိုင်းကအလွန်အမတန်အင်အားကြီးပါတယ်ကျွန်တော်တို့နိုင်ငံတကာကဖန်နေချင်ရှိပါတယ်ထိုင်းရဲ့အင်အားဟာကျွန်တော်တို့များပါထိုင်းမှာအမေရိကန်ရောက်နေတဲ့ဒီထိုင်းဆိုရာတွေထိုင်းရဲတွေဘလောက်ဒီသဘောကောင်းတယ်ဘလောက်ဒီဆက်ဆံရေးပြည်ပြတယ်လဲဘလို့ပူကြည်ကြလဲသိတာဖြစ်တယ်ပဲအဲ့လိုစိတ်နေစိတ်ထားများကိုပြန်လဲအတူယူပြီးတော့ကိုယ်နိုင်ငံကောင်းမှုအတွက်ပဲဆက်လက်ပြီးလှုပ်ဆောင်ပေးကြပါလို့ထိုင်းရောက်ဒီကောင်တော်များအားလုံးကိုဥညွန်လေးလေးပြည်ရတော့ပြောကြားချင်ပါတယ်ဒီကိုယ်တွေအားလုံးတာဝန်ယူပါတယ်ဒီထက်ပိုပြီးတော့လှုပ်ဆောင်ပေးကြဖို့ဒီထက်ပိုပြီးတော့ဇွဲတွေမလျှော့ကြဖို့စိတ်ကမကြကြဖို့เนาะပြီးတော့ကျွန်တော်တို့ဒီထိုင်းဒီเนาะထိုင်းဒီဘလို့ရင်ကြီးတယ်လဲထိုင်းဒီဘလို့ဆက်ဆံတယ်လေထိုင်းဒီကလုပ်ငန်းခွင်တွေမှာလည်းဘယ်လိုပြောမလဲမခွဲခြားမဆက်ဆံပဲနဲ့ကောင်းကောင်းမွန်စောက်ရှောက်တာအဲ့လိုမျိုးစိတ်သက်လေးနေတယ်ဆက်ပြီးတော့အတူယူပြီးတော့ကျွန်တော်တို့ဒေါ်လာကြီးကိုဆက်လက်ပြီးအားပေးကြပါလို့အားလုံးဒီကောင်မောင်များကိုပြောချင်ပါတယ်ဟုတ်ကဲ့အခုဒါလေးကတော့နောက်ဆုံးပိတ်ပါအားလုံးပြန်လည်းဆုံတွေ့ကြပါပဲတော့တက်တော့တွေပါရှိတဲ့မိသားစုတွေပေါ့ဒီမှာတွေပါရှိတဲ့မိသားစုတွေပေါ့ကျွန်တော်တို့တွေအားလုံး fight တွေကိုဆက်လက်ပြီးတော့ပါချီတက်ကြပါစို့လို့တော့အားလုံးကြောက်ကြိုက်တဲ့သူဒီနေ့ဒီနေကင်းအဲ့ဒီကလေးလေးကိုအဆုံးတတ်ပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါအားလုံးမင်္ဂလာပါကျေးဇူးတင်ပါတယ်ကဲဒါတော့ဦးလိုက်ဝင်းနဲ့ဒီနေ့တင်မြန်မာကိုပြည့်ရရဲ့ live လေးဖြစ်ပါတယ်နော်တကယ်ပဲတော့နားထောင်တဲ့အခါမှာခွန်အားတစ်တည်းပြန်ရတယ်ပေါ့နော်အခုနောက်ဆုံးတိုက်ပွဲမှာအားလုံးကဝိုင်းမပါနေတဲ့အတွက်လည်းပေါ့နော်အမေမို့လီရရှိနေတွေ့ရမှာနော် calling ကိစ္စဆိုရင်လည်းခုနပြောထားတဲ့အတိုင်းပေါ့နော်ဒါစေရေးပရိယေတွေဖြစ်တဲ့အတွက်ပေါ့နော်အရက်မကြခင်မှာအချိန်တခုခုပြန်ပြီးကြားရမယ်ယုံကြည်တယ်ပေါ့နော်အဲ့တော့နောက်ဆုံးတိုက်ပွဲဖြစ်တဲ့အတွက်အားလုံးပဲစိတ်သက်ခွန်အားကာယခွန်အားနဲ့ပေါ့နော်အားလုံးပဲညံနဲ့ပေါ့နော်ခုနကိုပြည့်ပြောလို့ညံနဲ့တိုက်ဖို့ပေါ့နော်အရင်ပဲအရေးကြီးပါတယ်နော်အဲ့တော့ဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲနော်အားလုံးပဲစိတ်ကျေနပ်မှုရမယ်လို့ကျွန်တော်ယုံကြည်ပါတယ်နော်ကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်တွေ့ကြတာပေါ့နော်အားလုံးပဲ God bless you all